Oh.
နေ့သာသနာတော်နေ့2563ခုနှစ်ကောဇာတက္ကရာ1382ခုနှစ်ဝါဆိုလပြည့်ကျော်9ရက်နေ့ညမကွေးတိုင်းဒေသကြီးမြိုင်မြို့နယ်တွင်းမအုပ်စုတိန်ကုန်းကြီးရွာဦးကျောင်းဝင်းအတွင်စင်ရင်ကျင်းပပြုလုပ်အပ်သည်ရွာဦးကျောင်းတိုက်အတွင်တိထားကိုကိုယ်အပ်သည်အောင်မြင်ပြေဝချမ်းသာရအဘယလာဘမုဏိရတ်တော်မူဖရာဗုဒ္ဓဘိသိကအနေကစားတင်အောင်ပွဲဓမ္မသဘင်၌ဓမ္မဒါနကုသိုလ်ရှင်ကမ္မမြုအမတ်နှင့်လက်ပြရက်မှာနေထိုင်ကြတဲ့ဖရာဒါယကဥအောင်လိုင်ဖရာဒါယကမှဒေါသံမြင့်မိသားစုနဲ့တွင်းမအုပ်စုတိန်ကုန်းကျေးရွာမှာနေထိုင်ကြတဲ့ဥကျော်စံဒေါ်မိဘမိသားစုနဲ့တကဝတရားချစ်ခင်သူတော်စင်အပေါင်းတို့ကနေပြီးတော့စုပေါင်းကျင်းပပြုလုပ်အပ်သည်ဤဓမ္မသဘင်ပွဲ၌ဟောကြားအပ်သောလူသားနှင့်ရည်မှန်းချက်အမည်ရသည့်တရားတော်ပြည့်တဲ့ရင်တရားတော်ရဲ့အမည်ကခေတစ်ခေါက်လောက်ပြောကြည့်ပါဦးဗါတယ်လေလူသားနှင့်ရည်မှန်းချက်အဲ့ဒီတရားတော်ကိုယနေ့ညကြွားရောက်လာကြတဲ့အလုံးသောသူတော်စင်ပရိသတ်အပေါင်းသူတော်ကောင်းတို့အားဟောပြောပြတတ်သင်ကြားပေးမှာဖြစ်ပါတယ်ဒါကြောင့်တရားတော်ကိုမဟောကြားမီယရဏမြတ်သုံးမတို့အားရှ िख ိုးကြရအောင်လင်္ကာလေးများဆိုးပြီးတဲ့အခါတို့သူတော်စင်များကသုံးကောက်စီလိုက်ပြီးတော့ဆိုကြရအောင်ဗုဒ္ဓဂုံယီစိတ်မာတိယုံကြည်မြတ်နုလက်ဆုံးမို့ရှိခိုးပါ၏ဖရာဗုဒ္ဓဂုံဤစိတ်မာတိယုံကြည်မြတ်နုလက်ဆုံးမို့ရှိခိုးပါ၏ဖရာမာတိယုံကြည်မြတ်နုလက်ဆုံးမို့ရှိခိုးပါ၏ဖရာဓမ္မဂုံဤစိတ်မာတိယုံကြည်မြတ်နုလက်ဆုံးမို့ရှိခိုးပါ၏ဖရာစိတ်မာတိယုံကြည်မြတ်နုလက်ဆုံးမို့ရှိခိုးပါ၏ဖရာသံဃဂုံဤစိတ်မာတိယုံကြည်မြတ်နုလက်ဆုံးမို့ရှိခိုးပါ၏ဖရာ
ကဲရတနာမြတ်သုံးပါးကိုရှ िख ိုးပြီးတဲ့နောက်ဦးဇင်းတို့ရဟောပြောပြတတ်သင်ကြားမှုကိုစတင်ကြပါစို့တရားတော်ရဲ့အမည်ကပြည့်တဲ့ရင်ပါတယ်လေလူသားနဲ့ရှင်မန်းကျယ်အဲ့ဒီတရားကောင်းစီရဲ့အောက်မှာတို့သူတော်စင်တို့အားဘယ်နှချက်လောက်ဟောပြောပြတတ်သင်ကြားပေးမလဲလို့ဆိုရင်စုပေါင်း5ချက်သင်ပေးမယ်ဘယ်နှချက်အဲ့ဓာရီကဗာလဲပြောရင်နံပါတ်1ဘောဓာယဓမ္မံဒေသိတိတဲ့ဗာတယ်လေဘောဓာယဓမ္မံဒေသိတိနောက်နံပါတ်2ကဓမ္မထာယဓမ္မံဒေသိတိတဲ့ဗာတယ်လေဓမ္မထာယဓမ္မံဒေသိတိနောက်နံပါတ်3ကသမထာယဓမ္မံဒေသိတိတဲ့ဗာတယ်လေနောက်နံပါတ်4ကတရဏာယဓမ္မံဒေသိတိတဲ့ပါတယ်လေနောက်နံပါတ်5ကပရိနိဗ္ဗာနာယဓမ္မံဒေသိတိတဲ့ပါတယ်လေအလုံးပေါင်းရင်ဘယ်နှချက်အဲ့ဒီ5ချက်ကိုယနေ့ညကြွားရောက်လာကြတဲ့အလုံးသောသူတော်စင်ပရိသတ်အပေါင်းသူတော်ကောင်းတို့အားဟောပြောပြတာသင်ကြားပေးမှာဖြစ်ပါတယ်တို့သူတော်စင်များတရားတော်များကိုနာကြားခွင့်ရတဲ့အခိုက်အတန့်ကိုနာလိုက်တဲ့တရားကိုသိအောင်တတ်အောင်နားလည်အောင်နာရမယ်ဘယ်လိုနာရမလဲသိအောင်တတ်အောင်နားလည်အောင်နာရမယ်တို့သူတော်စင်များအာယုံလေးစိုက်ပြီးတော့တရားကိုနာကြားရင်တရားနာတဲ့ပုဂ္ဂိုလ်တိုင်းပုဂ္ဂိုလ်တိုင်းမှာအကျိုးတရားငါးမျိုးရတယ်တဲ့အကျိုးဘယ်နှမျိုးအဲ့ဒါဘာရီရလဲပြောရင်နံပါတ်1ကအတုတံသူနာတိမကြားဘူးသေးတဲ့တရားစကားကြားနာခွင့်ရတယ်တဲ့ဗါရလဲမကြားဘူးသေးတဲ့တရားစကားအေးတရားပွဲရှိလို့လာပြီးတော့တရားနာလိုက်တယ်ဟောသွားပြောသွားတဲ့တရားကကိုမသိသေးတဲ့အကြောင်းအရာလေးတွေကိုဟောသွားပြောသွားတာဖြစ်ရင်မကြားဘူးသေးတဲ့တရားစကားကြားနာခွင့်မရဘူးလားရတယ်နောက်နံပါတ်1ကသုတံပရိယောတာပေတိကြားဘူးပြီသားဖြစ်နေရင်ပူရှင်းသွားစေတယ်တဲ့ဗါတယ်လေကြားဘူးပြီသားဖြစ်နေရင်ပူရှင်းသွားစေတယ်အဲတရားဝဲရှိလို့လာပြီးတော့တရားနာလိုက်တယ်ဟောသွားပြောသွားတဲ့တရားကကိုတည်ပြီသားအကြောင်းအရာလေးတွေကိုဟောသွားပြောသွားတာဖြစ်ရင်တော့သိပြီးသားကိုထက်နာရတာဖြစ်တဲ့အတွက်ကြောင့်ပူရှင်းသွားစေတယ်တဲ့။ဘာဖြစ်သွားစေတယ်ဘယ်နှမျိုးရနှစ်မျိုးရမကြားဘူးသေးတဲ့တရားစကားကြားနာခွင့်ရတယ်ကြားဘူးပြီးသားဖြစ်နေရင်ပူရှင်းသွားစေတယ်ကဲနောက်နံပါတ်3ကကြတော့ကင်ခံဝိတရတိယုံမာတန်တရာကင်းတယ်ပါကင်းတယ်ယုံမာတန်တရာကင်းတယ်တို့သူတော်စင်များဘယ်အရာဘယ်ကိစ္စမှမဆိုးမကြွန့်ကျင်ရင်တန်တရာတွေများတယ်တဲ့ပါတယ်လေမကြွန့်ကျင်ရင်တန်တရာတွေများတယ်ဘာသာရေးကိစ္စမှလည်းပဲဘာသာရေးဟာသိစရာတွေအများကြီးမရှိဘူးလားအောက်ခြေခံဆိုရင်ကံကံရဲ့အကျိုးတွေရှိတယ်အဲ့ဒီရဲ့အထက်ကိုတက်လာရင်တော့ဇံကန္နတွေရှိတယ်အဲ့ဒီရဲ့အထက်ကိုတက်လာရင်တော့ပညာလို့ပြောတဲ့ဝိပဿနာကဏ္ဍတွေမရှိဘူးလားရှိတယ်။အဲအဲ့ဒီကဏ္ဍတွေဆိုတော့နေရာတိုင်းနေရာတိုင်းကဏ္ဍတိုင်းကဏ္ဍတိုင်းမှာတည်တည်ချာချာလေးလာမထားရင်အဲ့ဒီပုဂ္ဂိုလ်ဟာယုံမှားတန်တရားတွေမဖြစ်နိုင်ဘူးလားဖြစ်နိုင်။အဲအဲ့ဒါကြောင့်မို့တရားများများနာပေးရင်ဘာသာရေးအသည့်ဘာသာရေးဘုသူတ္တတွေရလာတော့ဘာသာရေးဘုသူတ္တကြွယ်ဝလေးလေးယုံမာတန်တရာကင်းလေးလေးပြောကြည့်ပါဘာသာရေးဘုသူတ္တကြွယ်ဝလေးလေးယုံမာတန်တရာကင်းလေးလေးအဲ့ဒါကြောင့်တရားနာပေးရင်ယုံမာတန်တရာကင်းတယ်တဲ့၃မျိုးရသွားဘယ်နှမျိုး၃မျိုးပါဗျာမကြားဘူးသေးတဲ့တရားစကားကြားနာခွင့်ရတယ်ကြားဘူးပြီးသားဖြစ်နေရင်ဘုရှင်းသွားစေတယ်ယုံမာတန်တရာခင်းတယ်ဘယ်နှမျိုးရ၃မျိုးရ
Cái nâu nằm bà lê chá, đế thịnh ưu dụng cơ rô đi, em nhìn ai ưu phiêu mạ đế, bà phiêu mạ đế, nhìn ai ưu phiêu mạ đế. Ê đô tù rô dê mía, em nhìn ai ưu sù ra gà chá rô, bà rì lê lù bió yên, đi gà bà lô kà mạ, bà thà yì rì nè bà thà lù, đi gà bà lô kà mạ, bà thà mạ ưu dụng sà bì rô, bà thà yì ập xin nè bò là ra gà, hên đù bà thà, bè bà thà, hên đù bà thà. Ở đây Hindu Bà Đà ye nào mà Bồ Tôn là ra cả Bồ Đà Bà Đà Bè Bà Đà Bồ Đà Bà Đà Ở đây Bồ Đà Bà Đà Bồ Tôn đi Nhi bóng cháu yà lâu nì mà Nào trả đà Bà Đà Lô Gà Yì mà Bồ Tôn là ra Ở đây Christian Bà Đà Bè Bà Đà Christian Bà Đà Ở đây Christian Bà Đà Bồ Bì Nào trả Nhi bóng cháu yà lâu nì mà Cả bà mà Bồ Tôn là ra Nào trả Bà Đà Islam Bà Đà Bè Bà Đà Islam Bà Đà Sư bao nhiêu bà nà bà đà, lì bà đà, Hindu bà đà xì rè, Bồ Đà bà đà xì rè, Christian bà đà xì rè, Islam bà đà xì rè. Ê rà mưu bà đà đì yà rì xì rò, tì tì chà chà lì lạ mà thà yì, ù bà mà phà yà lù bìo lạ yì, tù phà yà nè kù phà yà nè yò nì rà, tì yà lù bìo lạ yì lè, tù đì yà nè kù đì yà nè yò nì rà, đà mưu rì mì xì u lạ, tà ngà lù bìo lạ yì lè bè, Tu bà gà xì nì rè, nó tù rù yè bà dà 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 nà gù thà nhà rè bò gù nè, Tì bà gà vè thà dà rè yàn tà ngà nè yò thù nì rà rì mì xì u lạ, xì. Ê rà mì u yò nì rà, phì tè dà chào, lù ngè phì tè bò gù xù yè, sà mìa mìa phà phù lù dà lạ mà lù lạ, lù rè, sà mìa mìa phà bì yà mè, tì yà mìa mìa nà bì yà mè, ê rà mì u bì lù dò à phì, Bà thà yì ạ tì rì chùy vã là rà nè, em nhìn ai yù phiêu mạ đế, bà phiêu mạ đế, em nhìn ai yù phiêu mạ đế. Ê rà chào, sư bao yên, lì miu yà tò, bần nè miu, lì miu yà, mà chìa bù tì rè, tì yà sà gà, chà nà quên yà rè, chìa bù bì tà phiên nì yên, bù xin tòa zì rè, yô mạ tàn tì yà kì nè, em nhìn ai yù phiêu mạ đế, bần nè miu. Khe nao dham yoga, sita mata padira di, sik jilene, sik bhapchete, jilene. Dodhura zemya lupova zura, ditai ne ye, ngwe shi shi, ma shi shi, sik jilene mo lueye la, ma lueye. Ngwe shi le, ma jilene nare shi de, ngwe ma shi le, ma jilene nare shi de. Siwa ye asem bhi le, ma jilene nare ma shi ula, shi. Siwa yi asem bhi lewe, dhoturo zemya maji le nari, mabhi le maji le nari, dweya ula, dweya. Era jamu, sikji le mo jaro, te ya lai sabo lure, pa lai saya, te ya lai saya. E te ya lai sara suraga, ponyiwe ta le te ya lai sabo lure, luda bawa ne nile, te ya lai sabo malu ula, lure. E balu le bjoye, lupo wa sura, ya ke miya. Lūpāvā sūrā, yāgēmya, dhoturāsēmya, yālārē bāvā lēgū, jajanana, dōngchā tvābū, malūlā. Dībāvā dīkhanāgū, yārē bāgū, tādānā vānāmē pshēpshē, yadū yadāvē pshēpshē. Dīkhanāgū, yātārē bāgū, dhanī mārā, dējēnē, jinsānyārārē, mshīvulā, shī. Nau sō mārā, dē sōnyāyārā. Ērā jau, nē nērē kaitāmā, bādā yīlīrī lai sālū. Đà bà mát đà bà mẹ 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 tòa bì rò. Nào sâu mà đô khá khát tế nô yè châu nhé yà. Nếp bàn thị tòa này ọng chú giá vô mà lù lá lù rè. Ê ra chào tế án nà bì. Ê đi xích ra lì rì bà bèo tòa bì rò. Xích chì lè nè. Xích bà bà chết đè. Chì lè nè. Ê ra chào mù tế án nà yà rè. Ê chú sư bao yè ngà mưu. Bà nà mưu. Ngà mưu. Mà chìa bù tì rè, tì yà sà gà, chà nà quên yà rè, chìa bù bì tà phiên nì yè, bù xìn tòa zì rè, dù mà tàn tà yà kì nè, em yên ai yù phiêu mà tè, sik chì lè nè, bò yên bà nà mìu. Ê rì ngà mìu yà rà phiên lù, chù zà bì tì yà nà bù, mà lù là lù rè. Ê dì nè nhà dù tù rò zèn lù, nà chà yà mè tì yà gà, lù tà nè jì mà chè, bìo chì bà. Lūdhāne jīmānyā. E loka lūdhā bhava yājāre alundhā bhagomyā. No? Shaulanyāre lāne gu jīyā. Tachūka jīmānyā shīshī ne shaulanā. Yojīvā. Jīmānyā shīshī ne shaulanā.
ဒါမျိုးသမားတွေလည်းမရှိဘူးလားရှိပါဗျာအေးတချို့ပုဂ္ဂိုလ်ကြည့်ရင်တော့ရည်မှန်းချက်မရှိဘဲနဲ့လျှောက်လန်းတာပြောကြည့်ပါဦးရည်မှန်းချက်မရှိဘဲနဲ့လျှောက်လန်းတာအဲ့ဒါမျိုးလောကသားကိုကြည့်ရင်ရည်မှန်းချက်ရှိသူမရှိသူကြွားသလားမကြွားဘူးလားကြွားကြအေးရည်မှန်းချက်ရှိကြတဲ့ပုဂ္ဂိုလ်ကရည်မှန်းချက်ထားပြီးတော့ရောက်အောင်လှမ်းနေတဲ့ဥပမာပညာသင်တယ်ဆိုရင်လည်းပဲဒီပညာကိုငါဘလောက်ထိသင်မလဲဘလောက်တက်အောင်သင်မလဲဘယ်ဘွဲ့တွေရောက်အောင်ဒီသင်မလဲဒါမျိုးတွေမရှိဘူးလားအဲ့ဒါမျိုးရည်မှန်းချက်ထားပြီးတော့အဲရှောက်လန်းကြရတာတွေမရှိဘူးလားရှိအဲ့ဒါမျိုးရည်မှန်းချက်ထားပြီးတော့ရှောက်လန်းပြီးတော့ဘဝကိုသွားကြရတဲ့ပုဂ္ဂိုလ်တွေအဲတဖြည်းဖြည်းနဲ့သူ့ရည်မှန်းချက်တွေပြည့်ဝသွားပြီးတော့ပညာတက်ကြီးဖြစ်လာတဲ့အခါကျတော့ငကူကမရှိတာတွေရှိအောင်ရှာလို့မရဘူးလားရအဲပညာလေးတက်လာတဲ့အခါကျတော့အတွေးတွေအမြင်တွေပြောင်းသွားတာမရှိဘူးလားရှိအဲဥစဉ်တို့ဘုန်းကြီးဝတ်ထားလဲကိုဘဝနဲ့ကိုကြိုးစားရတာတွေမရှိဘူးလားရှိအဲဥစဉ်တို့ဘဝတွေကတော့သာသနာပေါင်ရောက်တာဥစဉ်တို့ကကလေးငယ်တုန်းကကလေးငယ်ကလေးကရောက်ကြတာကိုနှစ်သားကဝတ်ကြတာဘယ်နှစ်သားကကိုနှစ်သားအဲကိုနှစ်သားကဝတ်တာအခုအသက်50နဲ့2နှစ်ဘယ်လောက်လဲ50နဲ့2နှစ်အဲရည်မှန်းချက်ထားပြီးတော့ကိုဘဝလေးနဲ့ကိုကြိုးစားတော့ဘွယ်လေးတွေရအောင်ယူခဲ့ကြတယ်ဝိနည်းဝိတုဘွယ်သာသနာတက္ကသီလဓမ္မစရိယဘွယ်သာသနာတက္ကသီလမာဓမစရိယဘွယ်သာသနာတက္ကသီလဓမ္မပါရဂုဘွယ် BA ဘွယ် MA ဘွယ် PhD ဒေါက်တာဘွယ်ဆိုအစင်းစင်းလမ်းညရတာတွေမရှိဘူးလားရှိအဲ့ဒါမျိုးလမ်းပြီးတော့ဥစဉ်တို့ကြည်ရတာကမာတိတနေ့ရောက်လို့ရှိရင်စัจချဘုံကြီးဖြစ်ရမယ်တနေ့ရောက်ရင်စတဲ့နိုင်တီထောင်တဲ့ဘုံကြီးဖြစ်ရမယ်ဆိုပြီးတော့ငယ်စဉ်ကလေးကရည်မှန်းချက်ထားခဲ့ကြတာ73နှစ်သားလောက်ကရည်မှန်းချက်ထားတာဘယ်နှစ်သား73ပါဘုရားအဲအဲ့ဒါမျိုးလေးရည်မှန်းချက်ထားပြီးတော့ကုဘဝနဲ့ကိုပညာရေးလေးကိုတက်နိုင်သမျှလိုက်တော့ဦးဇင်းတို့နောက်ပိုင်းတက်ကတူမှာစာပြရတယ်ဦးဇင်းကအင်္ဂလိပ်စာပြတယ်ဘုန်းကြီးနော်အဲအင်္ဂလိပ်စာပြပြီးတော့10နှစ်အင်္ဂလိပ်စာပြခဲ့တယ်နော်10နှစ်အင်္ဂလိပ်စာပြပြီးတော့အဲအခုကျတော့ကျောင်းတိုက်တီထောင်တာရှိတယ်ဦးဇင်းကကျောင်းတိုက်3တိုက်တီထောင်တာရှိတယ်ဘယ်နှစ်တိုက်လဲအဲသုံးတိုက်တီထောင်တာပြီတော့ဦးစင်းနေတဲ့ကျောင်းတိုက်ကဓမ္မရရဝါစုကျောင်းတိုက်တဲ့ဗာကျောင်းတိုက်ဓမ္မရရဝါစုကျောင်းတိုက်အဲကိုရင်လေးတွေကြီးတဲ့မွေးပြီတော့တာမဏီကျော်ဆမွေးပွဲလုပ်ပြီတာဦးစင်းကျောင်းကကိုရင်လေးတွေ363ပါးဒီနေ့ဆိုရင်300ကျော်ရှိတယ်နော်363ပါးရှိပြီတော့နောက်တစ်ကျောင်းကလည်းပဲမန္တလေးမှာပဲတီထောင်တာရှိတယ်အဲ့ဒီအကြောင်းကြတော့ဓမ္မရရဘာတန္တရကောလိတဲ့ဓမ္မရရ College of Languages ဆို Foreign Language သင်ပေးတာနိုင်ငံခြားဘာသာစကားသင်ပေးတယ်အင်္ဂလိပ်ဘာသာစကားသင်ပေးတယ်တရုတ်ဘာသာစကားသင်ပေးတယ်ကိုရီးယားဘာသာစကားရဲ့ဂျပန်ဘာသာစကားလေးဘာသာသင်ပေးတယ်နော်အဲဘုန်းကြီးရန်နေဆိုလို့ချင်းဥပမာဒီဘက်ကပါဠိရှိရင်ဟိုဘက်မှာအင်္ဂလိပ်လိုဘာသာပြန်တတ်ဖို့ပေါ့နော်အဲတစ်ဖက်ကသဗ္ဗပပတ္တအကရဏဆိုရင် it is for you not to do any evil ပေါ့မကောင်းမှုအကုသိုလ်မလုပ်ရဘူးပေါ့အတံဗုဒ္ဓနာသာသနာဆိုရင် this is the teaching of the Buddha ဒါဘုရားရဲ့အဆုံးအမဆိုအဲ့ဒီပုံစံမျိုးနဲ့ပါဠိမြင်ရင်အင်္ဂလိပ်လိုဘာသာပြန်ညတာမျိုးပြန်တတ်အောင်မျိုးပြောတတ်ဆိုတတ်ပြီးတော့နိုင်ငံညာထွက်ပြီးတော့သာသနာပြုတာမျိုးကိုယ်ကိုယ်တိုင်သုတေသန research လုပ်တာမျိုးအဲ့ဒါမျိုးလေးတွေဖြစ်အောင်ဇင်းတို့ထူထောင်ထားတာရှိတယ်အဲ့ဒီကျောင်းမှာကြတော့ကိုရင်လေးတွေသူလည်းပဲမွေးထားတာရှိတယ်အဲ့ဒီဘက်မှာကြတော့220နဲ့2ပါးရှိတယ်နော်ကိုရင်ငယ်လေးတွေတို့သူတော်စင်တို့ကြေးရွာတွေလည်းကိုရင်လေးတွေပို့ခြင်းရင်ပို့လို့ရတယ်အဲ့ဒီကျောင်းနဲ့ခုနတုန်းကကျောင်းနဲ့ကြတော့မတူမြို့ထဲမှာဖွင့်ထားတဲ့ကျောင်းကကြတော့9ရန်းကနေ10ရန်းထိသင်ပေးတယ်ဘလောက်ကနေဘလောက်9ရန်းကနေ10ရန်းထိသင်ပေးပြီးတော့စေရန်ပြီးမှဘဝကိုဆုံးဖြတ်လူထွက်မှမြင်လဲစေရန်ပြီးရင်ထွက်လို့ရတယ်သူဘာသာသူတက်ကတူတက်သွားလို့ရတယ်ဆက်ပြီးတော့ဝတ်မယ်ဆိုရင်တော့အဲဘုန်းကြီးစာသင်ပြီးတော့လူဘက်ကလည်းဘွဲ့ရဘုန်းကြီးဘက်ကလည်းဘွဲ့ရနှစ်ဖက်ရပညာရှင်များပေါ်ထွန်းရေးဆိုပြီးတော့အဲအဲ့ဒီအတွက်သွားနေတာပို့ခြင်းနဲ့ဆိုရင်တွန်းရွာက၄ရန်အောင်ပြီးတော့၅ရန်ပို့လို့ရတယ်၆တန်းပို့လို့ရတယ်ခွန်တန်း၈တန်း၉တန်း၁၀တန်းနေကြတော့ပို့လို့မရဘာလို့လဲပြောရင်ဒီကလေးအခြေခံပါမလာရင်ဟိုမှာကြတော့သင်ရခတ်တဲ့အတွက်ကြောင့်မို့အောက်ခြေတန်းလေးတွေကစပြီးတော့ဒုသူတော်စင်များ
ပို့လို့ရတယ်ပို့လိုက်တဲ့ကိုရင်အတွက်ဒုသူရောစင်များနောက်ကပံ့ပိုးစရာမလိုဘူးရှိလို့ပံ့ပိုးခြင်းလည်းရတယ်မရှိလို့မပံ့ပိုးလည်းပဲရတယ်အကြောင်းကနေအပီးစီးစောက်စရံနော်သင်္ကန်းတပိတ်ပရိခရာစုံအောင်စနစ်တကျနဲ့နော်အဲ့ဒီမှာကြောင်းမှာထားပြီးတော့ကြောင်းမှာပဲဆရာဆရာမရောဘုန်းကြီးတွေရောဝိုင်းပြီးသင်ပေးကြတယ်အဲ့ဒီပုံစံမျိုးနဲ့အဲ့ဒီကြောင်းမှာထားထားတာရှိတယ်။ဒုသူရောစင်များပို့လို့ကနော်အခုဒီမှာတရားဝဲပင့်ကြတဲ့တကများနဲ့ဆက်သွယ်ပြီးတော့အဲ့ဒီမှာဖုန်းနံပါတ်တွေရှိတယ်နော်လန့်ချိတ်ပြီးတော့ပို့လို့ရတယ်။ဒါပေမဲ့စီးနဲ့ကန်းနဲ့တော့နေရတယ်။စီးမဲ့ကန်းမဲ့ဆိုရင်တော့ကြောင်းထုတ်ခံရပြီးတော့ပြန်လာရ။နှစ်ကြောင်းလုံးမှာဦးဇင်းတို့ကြောင်းနေရဲ့ရည်ဝဲဟိုသတ်မှတ်ထားတာကြတော့တရန်းကိုနှစ်နှစ်ကြာရင်ကြောင်းထွက်ပေးရတယ်။တရန်းကိုဘယ်နှစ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 ်ကြာရင်ကြောင်းထွက်ပေးရဒီနှစ်ကြာနောက်နှစ်ဆက်ကြာအဲ့ဒါဆိုရင်ကိုဖျားကိုလိတ်ကိုရွာကိုပြန်ဆိုအဲ့ဒီစနစ်နဲ့အဲလှုပ်ထတာရှိနော်အဲနောက်တစ်ကြောင်းကြတော့ဘယ်မှာထားတော့ဆိုတော့ကြောက်ဆယ်ဆိုတာမန္တလေးမြို့ရဲ့တောင်ဘက်မှာကြောက်ဆယ်မြို့ရှိတယ်အဲ့ဒီမှာလည်းပဲကြောင်းတစ်ကြောင်းနော်ဖွင့်ထတာရှိတယ်အဲ့ဒီမှာကြတော့တရတော်ဓမ္မရရကြောင်းတိုက်တဲ့ဘာကြောင်းတိုက်တရတော်ဓမ္မရရကြောင်းတိုက်အဲအဲ့ဒီကြောင်းတိုက်ကြတော့တော်ရွာကနေကိုရငယ်လေးတွေပို့လိုက်ရင်အခြေခံမွေးတဲ့ကြောင်းတိုက်ပေါ့နော်အဲ့ဒီကြောင်းတိုက်မှာကျတော့အခုလောလောဆယ်တရားဝါဆိုကြတာရှိတယ်နော်တရားဝါဆိုပြီးတော့အဲ့ဒီကွင်လေးတွေတစ်နှစ်အဲ့ဒီကြောင်းမှာမွေးပြီးမှမန္တလေးကြောင်းတွေကိုခေါ်ကြတာနော်အဲ့ဒီစနစ်နဲ့ပြည့်စုံပြောင်းထောင်ရေးလုပ်ပြီးတော့စုပေါင်းရင်တန်ငါ900လောက်ကွင်လေးတွေမွေးထားတာရှိတယ်ဒုသူရောဆယ်များရဲ့သာသမီစတ်တပ်ဒေတလေးတွေဖြစ်ချင်ရင်ဖြစ်စေချင်ရင်တို့သူတော်စင်များဦးဇင်းတို့နဲ့ဆက်သွယ်ပြီးတော့ထားလို့ရတယ်။အဲစနစ်တကျလေးနဲ့ပြုစုပြောင်းထောင်ပေးတာရှိတယ်နော်။အဲအဲ့ဒါကြောင့်မို့ဘဝကိုသွားကြတဲ့အပိုင်းမှာရည်မှန်းချက်ရှိဖို့လိုသလားမလိုဘူးလား။လိုတယ်။အခုတို့သူတော်စင်တို့ဒီမှာကမ္မဒီထဲမှာလာဒီမှာလာပြီးတော့လူဖြစ်ကြတယ်။နော်လူဖြစ်ကြတဲ့အပိုင်းမှာလည်းပဲတောမှာပဲလူဖြစ်ဖြစ်မြို့မှာပဲလူဖြစ်ဖြစ်ရည်မှန်းချက်ရှိရမယ်။ဘာရှိရ။ရည်မှန်းချက်ရှိရ။ဘဝကိုဘယ်လိုယုံကံဘယ်အဆင့်တိရောက်အောင်ယုံကံစီးပွားရေးဘယ်လိုဖြစ်အောင်လုပ်မှာဘယ်မှာသွားပြီးတော့စီးပွားရေးကိုလုပ်မှာတို့သူတော်စင်တို့ကောင်းတဲ့မှာရှိဖို့လိုသလားမလိုဘူးလားလိုတယ်ကိုယ့်ရဲ့ကိုယ့်တေသတွင်ကိုယ့်ဘာသာကိုတောင်သူနဲ့လုပ်မယ်ဆိုရင်လည်းခင့်မိတဲ့တောင်သူဖြစ်ဖို့လိုသလားမလိုဘူးလားဘာတွေတိုးတက်နေတာရှိသလဲဘယ်ပစ္စည်းတွေတိုးတက်တာရှိသလဲဘယ်လိုများစိုက်ပြိုးရင်ပို့ပြီးတော့အဆင်ပြေမလဲလို့လေ့လာစရာတွေအများကြီးမရှိဘူးလားရှိအဲအဲ့ဒါမျိုးလေ့လာပြီးတော့ဘယ်မှာနေနေရည်မှန်းချက်နဲ့နေရမလဲပြောကြည့်ပါဘယ်မှာနေနေရည်မှန်းချက်နဲ့နေရအဲ့ဒီရည်မှန်းချက်ပြည့်ဝလာရင်လည်းနောက်ထပ်ရည်မှန်းချက်တွေထားဖို့လိုသလားမလိုဘူးလားလိုတယ်ရည်မှန်းချက်မထားတဲ့ပုဂ္ဂိုလ်တည်းရည်မှန်းချက်တွေပြည့်ဝလို့ပညာတက်လာရင်နောက်ကမာနကလိုက်ဖြတ်တာရှိတယ်မာနတွေတက်လာတာမရှိဘူးလားအင်းဘွဲတစိတ်တွေရတယ်ဘွဲတွေရလာတဲ့အခါကျတော့ကိုကိုကိုသိပ်ပြီးတော့အထင်ကြီးသွားပြီးတော့တက်လာပြီးတော်လာပြီးထင်သွားတယ်လူရကနဲ့လိုက်ပြီးတော့ယံဖြစ်တယ်ဒါမျိုးတွေမရှိဘူးလားအင်းနေရာတကာလိုက်ပြီးတော့ပညာစွမ်းတွေပြတယ်အဲ့ဒါမျိုးဖြစ်ပြီးတော့ပညာတက်ရဲ့နဲ့ဘဝကရှိကိုမတိုးတက်တာပြောကြည့်ပါဦးပညာเออดำမျိုးတွေမရှိဘူးလားရှိတယ်เอ๊ะအဲ့ဒါကြောင့်တို့သူတော်စင်များဘဝကိုရှောက်လန်းကြတဲ့အခါကြကြနနနေတက်ဖို့လိုသလားမလိုဘူးလားလိုတယ်เอ๊ะရည်မှန်းချက်နဲ့တို့သူတော်စင်များဘဝကိုနေဖို့လိုတယ်ရည်မှန်းချက်ပြောင်းနေတဲ့ပုဂ္ဂိုလ်ဒီဘုံကြီးဖြစ်လဲပဲရည်ရှိမှမကောင်းလူဖြစ်လဲရည်ရှိမှကောင်းရဲ့လားမကောင်းဘူးကဲတို့သူတော်စင်များနောက်ဆုံးအိမ်အောင်ကြတယ်ဆိုရင်လဲရည်မှန်းချက်ရှိရှိနဲ့ဘဝကိုလျှောက်လန်းဖို့လိုသလားမလိုဘူးလားလိုတယ်ငါအိမ်အောင်ပြုမယ်ဆိုရင်ဒီအိမ်အောင်ကိုဘယ်လိုဦးစီးမလဲဘယ်လိုတိုးတက်အောင်သွားမလဲအေးသာသမီယရနာတွေရလာရင်မွေးလာတဲ့သာသမီကိုဘယ်လိုဖြစ်အောင်ပြုစုပြောင်းထောင်မလဲရည်မှန်းချက်တွေထားဖို့လိုသလားမလိုဘူးလားလိုတယ်အဲ့ဒီရည်မှန်းချက်နဲ့ဘဝကိုလျှောက်လန်းမှအဲ့ဒီပုဂ္ဂိုလ်ဟာတဖြည်းဖြည်းနဲ့တိုးတက်သွားကြတာဟုတ်တယ်မို့လားအဲအဲ့ဒါမျိုးတိုးတက်အောင်ကိုယ့်ဘဝလေးကိုရှောက်လန်းဖို့လိုသလားမလိုဘူးလားလိုတယ်။နောက်ဒီနေရာလေးမှာဘာရည်မှန်းချက်လဲထားရမလဲပြောတော့ဘလောက်ဖက်လောကီကိစ္စတွေများများဘာသာရေးလုပ်မယ်ဆိုတဲ့ရည်မှန်းချက်လေးလဲထားဖို့မလိုဘူးလားလိုတယ်။တို့သူတော်စင်များဘာသာရေးမလုပ်တဲ့လူသားတွေတဖြည်းဖြည်းနဲ့ရော့ရဲရဲဖြစ်သွားတယ်တဲ့
ဘာမလုပ်ရင်ဘာသာရေးမလုပ်ရင်လူဘဝနဲ့နေပြီးတော့ဖယားနှမ်းမရောက်တရားနှမ်းမရောက်သံဃာနှမ်းမရောက်တရားနှမ်းလည်းမနှီးဆက်တရားအထုတ်တာလည်းပဲမရှိဘုရားဘာသာလို့ပြောပေမဲ့အခွန်ဘုရားဘာသာပဲဘာဘုရားဘာသာအကြောင်းကိုမှနားမလဲတဲ့ဘုရားဘာသာတွေမရှိဘူးလားရှိပါဘူးဘုရားကြောင်းလည်းနားမလဲဘူးတရားကြောင်းလည်းနားမလဲဘူးသံဃာအကြောင်းလည်းနားမလဲဘူးအဲ့လိုမျိုးဖြစ်နေရင်တို့သူတော်စင်များဘုရားဘာသာဖြစ်ပေမဲ့အကျိုးရှိသေးလားမရှိတော့အဲ့ဒါကြောင့်တစ်ဖက်ကလောကီစီးပွားရေးလောကီအတတ်ပညာတွေကိုသင်တယ်လို့တစ်ဖက်ကလည်းပဲဘာသာရေးနည်းနည်းနဲ့တို့သူတော်စင်တို့လှုပ်လာဖို့မလိုဘူးလားလိုတယ်အဲ့ရမျိုးပြုလို့ဆောင်ရွက်မယ်ဆိုရင်တို့သူတော်စင်တို့ရဲ့ဘဝအခုလဲကောင်းနောင်တန္တရာထိမကောင်းဘူးလားကောင်းတယ်အဲ့ဒါကြောင့်ရည်မှန်းချက်ဟာရည်ကြည်သလားမကြည်ဘူးလားအဲရည်မှန်းချက်ဟာရည်ကြည်တယ်တဲ့အဲ့ဒါကြောင့်သာသနာဝန်ထမ်းဖြစ်လဲပဲရည်မှန်းချက်နဲ့ဘဝကိုလျှောက်လန်းရမယ်လူသားဖြစ်နေလဲပဲရည်မှန်းချက်နဲ့ဘဝကိုလျှောက်လန်းရမယ်ဘာလို့လဲပြောရင်ဦးဇင်းတို့ကဖရာရဲ့သားတော်သမီးတော်တွေတဲ့ပါတယ်လေဖရာရဲ့သားတော်သမီးတော်တွေဖျားရှင်ကိုရောမြတ်ဟာဖျားလောင်းဘဝကလေးကရည်မှန်းချက်သိပ်ပြီးတော့ကြီးတယ်ဟုတ်တယ်မို့လားရည်မှန်းချက်မကြီးဘူးလားကြီးတယ်ရည်မှန်းချက်မရှိဘဲနဲ့ဖျားဖြစ်ကိုရောက်နိုင်ရလားမရောက်နိုင်အေးရည်မှန်းချက်မရှိဘဲနဲ့ဖျားဖြစ်ကိုမရောက်နိုင်ဘူးအဲ့ဒါကြောင့်ဖျားဖြစ်အောင်သွားမယ်ဆိုပြီးတော့ကြိုးစားခဲ့တာတွေမရှိဘူးလားအဲကြိုးစားခဲ့တာတို့သူတော်စင်များဒီနေရာမှာဖျားဖြစ်လာတဲ့ပုဂ္ဂိုလ်ဟာဖျားလောင်းကစရတာတဲ့ဘယ်ကစရဖျားလောင်းကစရဖျားလောင်း3မျိုးရှိတယ်တဲ့ဖျားလောင်းဘယ်နှမျိုး3မျိုးပါဗျာဖျားလောင်း3မျိုးရှိတယ်ဖျားလောင်းကနေပါဖြစ်มาလဲဖျားဖြစ်အဲ့လို့ဆိုတော့ဖျားလောင်းဆိုတော့နံပါတ်1ကပညာဓိကဖျားလောင်းတဲ့ပါတယ်လေပညာဓိကဖျားလောင်းပညာဓိကဖျားလောင်းဆိုတာပညာကိုအဓိကထားပြီးတော့ဖျားဖြစ်အောင်သွားတာကိုပညာဓိကဖျားလောင်းပညာကအထွတ်အထိပ်နောက်ကတရားနဲ့ဝရိယကအချမ်းရဘာကအထွတ်အထိပ်ပညာကအထွတ်အထိပ်တရားနဲ့ဝရိယကအချမ်းရအဲ့ဒါမျိုးနဲ့ဖျားဖြစ်အောင်ထိစူးစမ်းကြတာမရှိဘူးလားရှိအဲ့ဒါကိုပညာဓိကဖျားလောင်းဘာဖျားလောင်းပညာဓိကဖျားလောင်းတို့ကြတော့လေးတင်ချေနဲ့ကဘာတသိပါရမီဖြည့်ရတယ်တဲ့ဘလောက်ဖြည့်ရလေသင်ချေနဲ့ကဘာတသိရည်မှန်းချက်ထားပြီးဖြည့်စည်းရတာမရှိဘူးလားရှိဘာရည်မှန်းချက်ထားဆိုဖျားဖြစ်ဖို့ရည်မှန်းချက်ပြောကြည့်ပါဦးဖျားဖြစ်ဖို့ရည်မှန်းချက်အဲ့ဒါကြောင့်ဖျားရှင်တို့လည်းပဲရည်မှန်းချက်နဲ့လာခဲ့ရတာမရှိဘူးလားရှိဘယ်နောက်နံပါတ်1ကကြတော့တတ္တာဓိကဖျားလောင်းတဲ့ပါတယ်လေတတ္တာဓိကဖျားလောင်းတတ္တာဆိုတာယုံကြည်မှုကိုပြောတာယုံကြည်မှုနဲ့เนาะဖျားဖြစ်အောင်ကြိုးစားတာဖျားဖြစ်ကိုဖြစ်ရဖျားဖြစ်ကိုဖြစ်ရမယ်ဆိုတော့ယုံကြည်မှုအပြည့်နဲ့ကြိုးစားတာတွေမရှိဘူးလားရှိအဲ့ဒါကိုဘာဖျားလောင်းတတ္တာဓိကဖျားလောင်းအဲ့ဒီဖျားလောင်းမျိုးကြတော့တရားတရားကအထွတ်အထိပ်ပညာနဲ့ဝရိယကအချမ်းရပြောကြည့်ပါတရားတရားကအထွတ်အထိပ်ပညာနဲ့ဝရိယကအချမ်းရံနဲ့ဘုရားဖြစ်အောင်သွားတာမရှိဘူးလားရှိနှစ်မျိုးရဗနှမျိုးနှစ်မျိုးအဲ့ဒီသရာဓိကဘုရားလောင်းတို့ကြတော့ပါရမီဖြည့်ရတာပူပြီးတော့နော်ကာလတတန်းနေပူကြာသွားတယ်တဲ့နော်ရှေ့ကပညာဓိကကလေးတင်ခြေနဲ့ကဘာတသိတတ္တာဓိကကြတော့တဆပူများသွားရှစ်တင်ခြေနဲ့ကဘာတသိတဲ့ဘလောက်တယ်လဲကဲရည်မှန်းချက်သာမရှိရင်လမ်းပြောက်เสียရတယ်အများကြီးမရှိဘူးလားဒီလောက်ကာလတတန်းအကြာကြီးဆိုတော့လမ်းပြောက်သွားเสียရတယ်ရှိတယ်အဲ့ဒါကြောင့်မို့လမ်းချမှတ်ပြီးတော့ရည်မှန်းချက်နဲ့ဖျားဖြစ်ကိုဖြစ်ရမယ်ဆိုတော့ရည်မှန်းချက်ထားပြီးသွားတာမရှိဘူးလားရှိကဲဘယ်နှမျိုးရနှမျိုးရပညာဓိကဖျားလောင်းတတ္တာဓိကဖျားလောင်းကဲနောက်နံပါတ်3ကျတော့ဝရိယဓိကဖျားလောင်းတဲ့ပြောကြည့်ပါဝရိယာဓိကဖျားလောင်းအေးဝရိယာဓိကဖျားလောင်းဆိုတာကြတော့ဝရိယာကိုအဓိကထားတာနောက်ကပညာနဲ့တရာကချမ်းရံတာပြောကြည့်ပါပညာနဲ့တရာကချမ်းရံတယ်ဝရိယာကအထွတ်ထိပ်တဲ့အဲအဲ့ဒါမျိုးနဲ့တို့သူတော်စင်များဖျားဖြစ်အောင်ကြိုးစားတယ်
ဖရာလောင်းကိုကြတော့ဘာဖရာလောင်းဝရိယာဓိကဖရာလောင်းအဲ့ဒီဖရာလောင်းကြတော့ကာလတတံပူပြီးကြာသွားတယ်တဆပူများပြီးတော့16သင်္ချေနဲ့ကဘာတသိန်းနဲ့ပြောကြည့်ပါ16သင်္ချေနဲ့ကဘာတသိန်းဟဲပါရမီဖြည့်ရလမ်းကြောင်းသာချမထားရင်ရည်မှန်းချက်သာမရှိခဲ့ရင်လမ်းနဲ့လမ်းပျောက်စရာတွေအများကြီးမရှိဘူးလားရှိဟဲအဲ့ဒါကြောင့်မို့စုပေါင်းရင်ဖရာလောင်းဘယ်နှမျိုး3မျိုးရှိတယ်ပညာဓိကဖရာလောင်းတတ္တာဓိကဖရာလောင်းဝရိယဓိကဖရာလောင်းပေါ့ရင်ဘယ်နှမျိုးသုံးမျိုးပါဗျာအဲသူတို့မှကြည့်ရင်ကာလတတ္တန်နေရောတူရလားမတူကြဘူးလေးတင်ခြေနဲ့ကဘာတသိရှစ်တင်ခြေနဲ့ကဘာတသိ16တင်ခြေနဲ့ကာလတတ္တန်အကြာကြီးပါရမီဖြည့်ရတာမရှိဘူးလားရှိအဲ့ဒါမျိုးပါရမီဖြည့်ပြီးမှဒုသူရောစင်မရဖရာဖြစ်ကိုရောက်ကြတာအဲ့ဒါကြောင့်မို့ဒီတရားသုံးပါလေအရေးကြီးတယ်ပေါ့ဘဝကိုအောင်မြင်ရင်တို့သူတော်စင်တို့လည်းဘာ၄ရှိရမလို့ဆိုပညာရှိရမယ်တရားရှိရမယ်ဝရိယရှိရပြောကြည့်ပါပညာရှိရမယ်တရားရှိရမယ်ဝရိယရှိရရည်မှန်းချက်လေးထားပြီးတော့လျှောက်လန်းပညာရေးဆိုရင်လေငါဒီပညာရေးနဲ့ပတ်သက်လို့ဘယ်အဆင့်ဒီရောက်ရမယ်ဆိုတော့ရည်မှန်းချက်ထားပြီးတော့တရားဘဏ္ဍပါလက်ကင်ထားရ3ပါပညာရဲ့တတ္တာရဲ့ဝရိယရဲ့ပညာကခွဲခြမ်းစိတ်ဖြာပြီးတော့ကြည်တာမြင်တာတရားတရားကယုံကြည်တာဝရိယကကြိုးစားတာဒီ3ပါရှိဖို့လိုသလားမလိုဘူးလားလိုတယ်အဲဒါကြောင့်မို့ပညာရေးသမားဖြစ်နေလေပဲဒီတရား3ပါနဲ့ရည်မှန်းချက်ထားပြီးရှောက်လန်းဖို့အဲဒီတိုင်းမဲ့စီးပွားရေးလုပ်ကြတယ်ဆိုရင်လေတို့သူတော်စင်များနော်ကိုလှုပ်တဲ့စီးပွားရေးကိုတရားဘဏ္ဍပါနဲ့နော်လက်ကင်ထားရ3ပါးနဲ့ဘာတွေလဲပညာရဲ့တရားရဲ့ဝရိယဘာသာရေးလှုပ်လဲအတူတူပဲတဲ့တို့သူတော်စင်များဘာသာရေးစပီလေးလာတာပဲဖြစ်ဖြစ်ဓမ္မမဟုတ်လို့ရှင်လဲပဲနော်တရားသူတရားမြတ်ရအောင်ကြိုးစားတာပဲဖြစ်ဖြစ်တရားဘဏ္ဍပါလက်ကင်ထား3ပါးလက်ကင်ထားရဘာတွေလဲပညာရဲ့တတ္တာရဲ့ဝရိယရဲ့လက်ကင်ထားဖို့လိုသလားမလိုဘူးလားလိုတယ်အေးဦးဇင်းတို့ဖရာလောင်းနေကတော့အဲ့ဒီတရား၃ပါးကိုလက်ကင်ထားပြီးတော့ဖရာအဖြစ်ကိုရောက်အောင်ကြွဒီကြိုးစားခဲ့တာတွေမရှိဘူးလားရှိဟဲ့ဦးဇင်းတို့ခုကိုးကွယ်နေတဲ့ဖရာကိုပဲကြည့်ကြည့်ပေါ့တို့သူတော်စင်များဂေါရမဗုဒ္ဓဖရာဗာဖရာဂေါရမဗုဒ္ဓဖရာဦးဇင်းတို့ဂေါရမဗုဒ္ဓဖရာကနော်လေးတင်ချေနဲ့ကဘာတသိန်းပါရမီဖြည့်ကြရတဲ့ပညာဓိကဖရာလောင်းပြောကြည့်ပါပညာဓိကဖရာလောင်းပညာဓိကဖရာလောင်းကနေဖရာဖြစ်လာတာတဲ့ဘလောက်ဖြည့်ကြရတာလေးတင်ချေနဲ့ကဘာတသိအဲ့လိုမျိုးဖြည့်ပြီးတော့နောက်ဆုံးဘဝရောက်တဲ့အခါကျတော့ဒုသူရောစင်များနော်အိန္ဒိယနိုင်ငံမှာသွားပြီးတော့ဖြစ်တာမရှိဘူးလားအဲ့လိုမျိုးဖြည့်ပြီးတော့ကပိလဝေါနော်နေပြည်တော်မှာမွေးဖွားခဲ့တယ်နော်တတ်တော်16နှစ်မှာအိမ်အောင်ကြတယ်အဲအိမ်အောင်ကြပြီးတော့တတ်တော်20နှစ်9နှစ်မှာသားတော်လေးတစ်ပါးရတယ်သားတော်လေးနာမည်ဘယ်သူလဲလဲရဟုလားအဲ့ဒီသားတော်လေးရပြီးတော့တတိတံဝေကရအပြည့်ဖြစ်တစ်ဖက်ကလည်းနမိတ်ကြီး၄ပါးသူအိုသူနာသူသေးတွေထင်တာမရှိဘူးလားအဲသူအိုသူနာသူသေးယဟန်နေထင်ပြီးတော့အဲ့ဒါနဲ့တင်နော်ဒီသားတော်လေးမွေးဖွားတဲ့นี่มาเว้ยตัดต่อ29นิดมาบ่ลุกแค่เลยต้อถั่วแค่เด้เด้ต้อถั่วพี่รอเตียอ้าทุบตาบะนะนิดจา6นิดจาตัวเอลุซอ6นิดจาตัวเลยสรอโดตุรอเซมยาជីไล่29เนี่ย6เนี่ยปองเนาะบะลောက်ยะ30เนี่ย5ไอ้นี่30เนี่ย5มาพยาผิดเด้เด้บะลောက်มาพยาผิด30เนี่ย5มาพยาผิดไอ้นี่30เนี่ย5มาพยาผิดพี่รอเนาะเออพญาภิกขุยောက်တဲ့အခါเบณีมาဖြစ်သွားတော့ဆိုတော့กระทรงลาภิณีมาတဲ့เบณีมากระทรงลาภิณีมาเออဆိုกระทรงลาภิก็ณีပြီးတော့နောက်ထပ်ลาภิဆိုလို့ခြင်းกระทรงပြီးပါလေนิยมลาภินิยมลาภิပြီးတော့နောက်ထပ်บาลาภิวาสุลาภิแกวาสุลาภิဆိုတော့ลาภิบะนะคา2คาတို့သူတော်စင်မြအဲ့ဒီနှစ်လအတွင်းထဲမှာတရားမဟောသေးဘူးတဲ့နော်ဘယ်ကြမှာစပြီးတော့တရားဟောတော့ဆိုအဲ့ဒီ
ဝါစုလာပြည့်နေ့ကြမှာပြောကြည့်ပါဦးဝါစုလာပြည့်နေ့ကြမှာတရားတော်များကိုစတင်ပြီးတော့ဟောကြားတယ်အစအဦးဆုံးစပြီးတော့ဟောတဲ့တရားသည်ဓမ္မစက္ကဘောဓနာသုတ်ဘာသုတ်ဓမ္မစက္ကဘောဓနာသုတ်အဲ့ဒီသုတ်ကိုစတင်ပြီးတော့ဟောပြီးတော့အဲ့ဒီကနေပြီးတော့ဒလဇက်ပဲနော်တို့သူတော်စင်များတရားတော်တွေကိုဟောတယ်တဲ့45နှစ်ကြာသွားတယ်ဘယ်နှစ်45နှစ်အဲ45နှစ်ကြာသွားတယ်ကြာသွားတော့တို့သူတော်စင်များ35နှစ်45ပေါင်းတော့ဘယ်လောက်ရ80သတ်တော်80မှာပြိနိဗ္ဗာန်စံသွားတယ်တဲ့သတ်တော်ဘယ်လောက်မှာ80သတ်တော်80မှာပြိနိဗ္ဗာန်စံသွားတယ်အဲ့ဒါမျိုးစံသွားတဲ့အခါကျတော့တို့သူတော်စင်များဘုရားရှင်နဲ့ပတ်သက်ပြီးတော့ဘုရားကနော်ဘုရားရှင်ကိုတော်မြတ်ကတော့မရှိတော့ဒါပေမဲ့ဘာတွေထားခဲ့လဲပြောတော့ဘုရားရဲ့တရားတော်တွေကိုထားခဲ့တယ်တဲ့ဘုရားရဲ့ဘာတွေကိုထားခဲ့တရားတော်တွေကိုထားခဲ့တရားတော်ကိုနှစ်ပိုင်းခွဲထားတယ်တရားတော်ဘယ်နှစ်ပိုင်းနှစ်ပိုင်းဓမ္မပိုင်းနဲ့ဝိနည်းပိုင်းပြောကြည့်ပါဓမ္မပိုင်းနဲ့ဝိနည်းပိုင်းအင်းဓမ္မပိုင်းဆိုတာကသဘောတရားပိုင်းဘာပိုင်းလဲသဘောတရားပိုင်းဒီဘက်ကဝိနည်းပိုင်းကြတော့စီကံပိုင်းပါပိုင်းလဲစီကံပိုင်းသာသနာဝန်နှံဖြစ်နေသာသနာပေါင်ကိုရောက်ပြီးတော့ရောက်လာတယ်ဆိုလို့ရှိရင်ကျင့်သုံးရမယ်နော်နေထိုင်ရမယ်စားသောက်ရမယ်စီမင်းစီကံနေမရှိဘူးလားရှိတယ်ဘယ်လိုသင်ငန်းဝေးရဘယ်လိုနေထိုင်ရဘယ်လိုစားသောက်ရဘယ်လိုဘဝကိုရှင်သန်ရဘယ်လိုနေရင်တော့အပြစ်တင်နေဆိုပြီးတော့အဲ့ဓာတွေကိုသတ်မှတ်တာကိုဝိနည်းပိုင်းနဲ့ဘာပိုင်းလဲဝိနည်းပိုင်းဘုရားရှင်ရဲ့စီမင်းစည်းကမ်းတွေပေါ့ Buddhist discipline တွေကိုတခုထားတာပေါ့နော်ဘုရားရဲ့စီမင်းစည်းကမ်းဥပရိသတွေကိုတစ်ပိုင်းဒီဘက်ကကြတော့လိုင်းနာရကျင့်သုံးရမယ်တရားတွေကိုကြတော့ဓမ္မပိုင်းနဲ့ဘာပိုင်းနဲ့ဓမ္မပိုင်းအဲ့ဒီဓမ္မပိုင်းမှာကြတော့သီလတွေတမာတိတွေပညာတွေပြောကြည့်ပါသီလတွေတမာတိတွေပညာတွေအဲအဲ့ဒီအပိုင်းတွေကိုဟောပြောပြသတာတွေမရှိဘူးလားရှိကဲအဲ့ဒါကြောင့်မို့ဗုဒ္ဓရဲ့ဓမ္မဟာနှစ်ချုပ်လိုက်ရင်ဘယ်နှပိုင်းနှစ်ပိုင်းဘာတွေနဲ့ပါတယ်လဲဓမ္မနဲ့ဝိနည်းနောက်ထပ်ဘုရားရဲ့စာပေကိုနောက်တစ်မျိုးပိုင်းတာရှိသေးတယ်အဲ့ဒါကြတော့ပိဋကတ်၃ပုံနဲ့ပိုင်းတာတဲ့ပိဋကတ်ဘယ်နှပုံ၃ပုံအေးပိဋကတ်ဆိုတာပါဠိစကားမြန်မာလိုပြောရင်ပိဋကကတောင်းလို့ချင်းတောင်းလို့အဓိပ္ပာယ်ရတယ်။ဗါတယ်လေတောင်းလို့ချင်းတောင်းလို့အဓိပ္ပာယ်ရ။တို့သူတော်စင်တို့အိမ်တောင်းနေချင်းတောင်းနေမရှိဘူးလား။မရှိပါဘူး။အဲ့ဒီတောင်းနေချင်းတောင်းနေကဘာလုပ်တဲ့ဟာတွေလဲ။ပစ္စည်းတွေထဲ့တာသေးတာဟုတ်တယ်မို့လား။အဲဒီတိုင်းပဲဗုဒ္ဓရဲ့ဓမ္မကိုလည်းပဲတောင်းသုံးလုံးချပြီးတော့တူရပေါင်းခဲ့တာတဲ့။တောင်းဘယ်နှလုံးချ?သုံးလုံး။အဲ့ဒီတောင်းသုံးလုံးကိုပိဋကသုံးပုံနဲ့ဘာသုံးပုံပိဋကသုံးပုံပထမတောင်းထဲမှာဘာတွေထည့်လဲလို့ပြောရင်ဖះဟောထားတဲ့စီမင်းစည်းကမ်းတွေကိုတောင်းတလုံးနဲ့ထည့်ဘာတွေလဲစီမင်းစည်းကမ်းတွေကိုတောင်းတလုံးနဲ့ထည့်အဲ့ဒါကိုဝိနည်းပိဋကတဲ့ဗာပိဋကဝိနည်းပိဋကကဲနောက်တစ်ခုကကြတော့တောင်းတလုံးချပြီးတော့အဲ့ဒီတောင်းထဲကြတော့ဘာတွေထည့်လဲလို့ပြောရင်လိုင်းနာရကျင့်သုံးရမယ်နီလန်းတွေကိုထဲ့တယ်တဲ့။ဘာတွေထဲ့တယ်?လိုင်းနာရကျင့်သုံးရမယ်နီလန်းတွေထဲ့။ဥပမာအဖြစ်အပေပေးလွတ်ခြင်းရယ်ဘယ်တရားကိုကျင့်သုံးရမယ်?နော်။အဲနိဗ္ဗာန်တိရောက်ခြင်းရယ်ဘယ်တရားတွေကိုကျင့်သုံးရမယ်?ကဲလောကမှာနေတဲ့အခိုက်အတန့်အယောင်းဝယ်လုပ်တယ်ဘယ်တရားတွေကိုကျင့်သုံးရမယ်?စီးပွားရေးလုပ်တယ်ဘယ်တရားတွေကိုကျင့်သုံးရမယ်?အောင်မြင်တဲ့ပုဂ္ဂိုလ်တယောက်ဖြစ်ခြင်းနဲ့ဘယ်တရားတွေကိုကျင့်သုံးရမလဲလို့အဲ့ဒါမျိုးတို့သူတော်စင်များနီလံပေးထားတာတွေမရှိဘူးလားရှိအဲ့ဒါတွေကိုတောင်းတလုံးနဲ့ထည့်အဲ့ဒါကိုသုတ်တန်တပိဋကတဲ့ဗာပိဋကသုတ်တန်တပိဋကပါဗျာတောင်းဘယ်နှလုံးရနှလုံးရဝိနည်းပိဋကသုတ်တန်တပိဋကဒီနောက်တစ်ခုကကြတော့နော်တောင်းတလုံးနဲ့ကြတော့ဘာတွေထည့်အောင်ဆိုတော့သဘောတရားတွေထည့်တယ်တဲ့ဘာတွေထည့်သဘောတရားတွေထည့်သဘောတရားရှုထောင့်ကနေပြီးတော့ကြည့်ရင်တနည်းအားဖြင့်ပြောရင်အဘိဓမ္မာရှုထောင့်ကနေကြည့်ရင်လောကမှာရှိတဲ့အရာတွေကသဘောတရားနှစ်ခုပဲရှိတယ်သဘောတရားဘယ်နှခုနှစ်ခုရုပ်သဘောနဲ့နာမ်သဘောပြောကြည့်ပါရုပ်သဘောနဲ့နာမ်သဘော
ဥပမာဖြင့်အခုလောက်ထားတဲ့မန္တကိုကြည့်ရင်ရုပ်သဘောတွေဘာသဘောရုပ်သဘောတွေအခုစင်နာပြင်နာတွေမရှိဘူးလားအဲ့ဒါဘာသဘောတွေရုပ်သဘောတွေနံသဘောကြတော့ဒုသူရစင်များလူခန္ဓာကိုကြည့်လိုက်လူသားမှာကြတော့ရုပ်နဲ့နံနဲ့ပေါင်းထားတာတဲ့ဘာနဲ့ပါပေါင်းရုပ်နဲ့နံနဲ့ပေါင်းထားတာအဲ့ဒီရုပ်နဲ့နံနဲ့နှစ်ပါးမှလည်းပဲဒုသူရစင်များခွဲထားရင်အလုံးမလုံးနိုင်ဘူးပေါင်းထားမှအလုံးလုံးနိုင်တာပြောကြည့်ပါခွဲထားရင်အလုံးမလုံးနိုင်ပေါင်းထားမှအလုံးလုံးနိုင်တာအဲ့လိုမျိုးပေါင်းတဲ့နေရာကြတော့နှစ်မျိုးပေါင်းပြီးတော့ဒုသူရစင်များအလုံးလုံးသွားတာကိုစပ်ပေးမှာတော့ဥပမာလေးနဲ့ပြထားတာရှိတယ်နော်အကန်းနဲ့အကျိုးဘာနဲ့ပါလဲအကန်းနဲ့အကျိုးတယောက်ကမျက်စိမမြင်ရကန်းနေတာတဲ့တယောက်ကမသွားနိုင်ဘူးအောက်ပိုင်းနေကျိုးနေတာတဲ့အဲ့ဒီပုံကနှစ်ယောက်နော်တယောက်စီသာခွဲထားရင်နှစ်ယောက်လုံးဒုက္ခမရောက်ဘူးလားရောက်တယ်ဒီမျက်စိမမြင်ရတဲ့ပုဂ္ဂိုလ်ကလည်းမျက်စိမမြင်ရလို့မသွားနိုင်ဘူး။ဘိုးကကျိုးနေတဲ့ပုဂ္ဂိုလ်ကလည်းကျိုးလို့ကိုကမသွားနိုင်ဘူး။အဲ့ဒီပုဂ္ဂိုလ်နှစ်ယောက်ကိုပေါင်းဆက်လိုက်မယ်ဆိုရင်တဲ့မျက်စိမမြင်ရတဲ့ပုဂ္ဂိုလ်ကအောက်ကနေဘိုးကကျိုးနေတဲ့ပုဂ္ဂိုလ်ကဂုတ်ပေါ်ကခွပြီးတော့ထိုင်ထိုင်ပြီးတော့အဲ့ဒီနှစ်ယောက်လမ်းလျှောက်လို့မရဘူးလား။ရတယ်။ကျိုးနေပြီးမျက်စိမြင်ရတဲ့ပုဂ္ဂိုလ်ကရှေ့တဲတဲ့သွားဟိုဘက်ကို꿰လိုက်ဒီဘက်ကို꿰လိုက်သွားလို့မရဘူးလား။ရတယ်။အဲ့ဒီအတိုင်းပဲရုပ်နဲ့နံနဲ့ကနှစ်မျိုးပေါင်းပြီးတော့အလုံးလုံးနေကြတာဘဇူကလမ်းညွန်နေလဲပြောတော့နံလို့ပြောတဲ့စိတ်ကလမ်းညွန်နေတာတဲ့ပြောကြည့်ပါနံလို့ပြောတဲ့စိတ်ကလမ်းညွန်နေတာအဲအဲ့ဒါကြောင့်မို့ဒုသူရစင်များဘယ်ဟာကိုပဲလှုပ်လို့စိတ်သာအဓိကပါတယ်လေဘယ်ဟာကိုပဲလှုပ်လို့စိတ်ဟာအဓိကပြောမယ်ဆိုရင်လည်းမပြောခင်စိတ်နဲ့အရင်စိတ်ကူးကလုပ်ငန်းတစ်ခုလုပ်မယ်ဆိုရင်လည်းမလုပ်ခင်ဘာနဲ့အရင်စိတ်ကူးရစိတ်နဲ့ရအဲ့ဒါကြောင့်စပေမှာတော့မနောပုပ်ပင်ကမာဓမ္မစိတ်သာလျင်ရှည်သွားကောင်းဆောင်တဲ့ဗါတယ်လေစိတ်သာလျင်ရှည်သွားကောင်းဆောင်အဲ့ဒါကြောင့်မို့ဗုဒ္ဓကကြတော့ဖခင်ကစိတ်ကိုအဓိကထားပြီးပြင်တယ်တဲ့ဗါတယ်လေစိတ်ကိုအဓိကထားပြီးပြင်တယ်စိတ်ကကောင်းရင်အပြောလေးကလည်းကောင်းတယ်စိတ်ကမကောင်းရင်အပြောလေးကလည်းမကောင်းတော့စိတ်ကကောင်းရင်အလုပ်လည်းကောင်းတယ်စိတ်ကမကောင်းရင်အလုပ်လည်းမကောင်းတော့ဘူးတဲ့အဲ့ဒါကြောင့်ဒုသူရစင်တို့ရဲ့စိတ်လေးကိုပြင်ဆင်မှုဥစဉ်တို့ရဲ့စိတ်တွေကိုလည်းပြင်ဆင်မှုလိုသလားမလိုဘူးလားလိုတယ်အဲပြင်ဆင်မှုရလိုတယ်မပြင်ဆင်ရင်ဒုသူရစင်များလူစိတ်ဟာအသက်ဘလောက်ကြီးကြီးရိုင်းဆိုင်သွားတတ်တယ်ဟုတ်တယ်မို့လားအဲအဲ့ဒါကြောင့်မို့အဲ့ဒီရုပ်သဘောနံသဘောတွေကိုတောင်းတလုံးနဲ့ထည့်အဲ့ဒီပိဋကဟာစိတ်ဝင်စားစရာအကောင်းဆုံးပဲအမြင့်ဆုံးပဲကဘာမှာဘယ်နေရာမှာမှမရနိုင်တဲ့အနေထားဟုတ်တယ်မို့လားအဲနဗေးဘေးဒီမှာသွားပြီးတော့လိလာကြည့်ရင်အဲ့ဒီအဘိဓမ္မာရဲ့သဘောကိုရဖို့ဆိုတာတော်တော်ကိုခဲယဉ်တာအဲ့ဒီအဘိဓမ္မာတွေနဲ့ပတ်သက်ပြီးတော့ရုပ်ဆိုရင်လည်းဘယ်လိုဖြစ်ပြီးတော့ဘယ်လိုပြတ်သွားတယ်နာမ်ဆိုရင်လည်းဘယ်လိုဖြစ်ပြီးတော့ဘယ်လိုပြတ်သွားတယ်ဆိုတဲ့သဘောတွေကိုအဘိဓမ္မာပိဋကမှာဟောထားတာမရှိဘူးလားရှိတယ်အဲ့ဒါကြောင့်မို့ဖခင်ရဲ့တရားကိုစုပေါင်းလိုက်ရင်တောင်းသုံးလုံးနဲ့တောင်းဘယ်နှလုံးသုံးလုံးပါဗျာဝိနယပိဋကသုတ်တန်ဒပိဋကအဘိဓမ္မာပိဋကပြောကြည့်ပါဝိနယပိဋကသုတ်တန်ဒပိဋကအဘိဓမ္မာပိဋကဝိနယပိဋကထဲမှာဘာတွေထည့်ထားတာလဲစီမြင်စီကန်းနေသုတ်တန်ထဲမှာဘာတွေထည့်ထားတာနီလန်းနေအဘိဓမ္မာထဲမှာဘာတွေထည့်တာသဘောတရားတွေတဲ့အဲ့ဒါကြောင့်မို့စီကံရဲ့နီလန်းရဲ့သဘောတရားရဲ့ပြောကြည့်ပါစီကံရဲ့နီလန်းရဲ့သဘောတရားအဲအဲ့ဒါတွေကိုဒုသူရစင်များစာအုပ်နဲ့ချပြီးတော့ပုံနှိပ်လိုက်တဲ့အခါကျတော့ပါဠိတော်အုပ်ရည်40တဲ့ဗါတယ်လေပါဠိတော်အုပ်ရည်40အဲ့ဒါဖျားဟောခဲ့တဲ့တရားတွေတဲ့ဗါတယ်လေဖျားဟောခဲ့တဲ့တရားတွေနော်အခုပိဋကတ်သုံးပုံလှူကြရဲဆိုတာပါဠိတော်အုပ်ရည်ဘလောက်လှူတာ40နော်အဲ့ဒီ40ကိုလှူဒန်းမွဲတွေလှုပ်ကြတာဟုတ်တယ်မို့လားနော်အဲ့ဒါကြောင့်ဖယံပရိနိဗ္ဗာန်စံသွားတဲ့အခါကျတော့ဖယားကမရှိတော့ဘူးဆိုဖယားရဲ့ကိုစားတော်အဖြစ်နဲ့ဒုသူရစင်မြားလူတွေကဇေဒီဘယ်နှမျိုးတဲ့4မျိုးဘာဇေဒီတွေရှိလဲဓာတုဇေဒီဓမ္မဇေဒီဩဋ္ဌိတဇေတိပရိဘောဂဇေတိအဲ့လို့ဆိုဓာတုဇေတိဆိုတော့ဘာတွေကိုထပ်ပနာထားတာဖခင်ရဲ့ဓာတ်တော်မူတော်တွေကိုထပ်ပနာထားရင်ဘာဇေတိလဲဓာတုဇေတိတဲ့
နောက်ဓမ္မစီရီဆိုတာကြတော့ဘုရားဟောထားတဲ့တရားတွေကိုဓမ္မစီရီဗာစီရီဓမ္မစီရီတဲ့အဲကြောင့်မို့ဓာတုစီရီဓမ္မစီရီပြီးတော့ဗာစီရီဥဒိဋ္ဌစီရီတဲ့ဥဒိဋ္ဌဆိုတာကြတော့ဘုရားကိုရည်မှန်းပြီးတော့အခုရုပ်ပွားတော့တို့သူတော်စင်များအဲ့ဒါဥဒိဋ္ဌစီရီဗာစီရီလဲဥဒိဋ္ဌစီရီအေးဦးစင်းကတို့သူတော်စင်များပင့်စာကိုဖတ်လိုက်တယ်နော်ရုပ်ပွားတော့ရက်တော်မူရုပ်ပွားတော့ဗုဒ္ဓဘိတိကအနိကစားတင်ဆိုဥစဉ်ကစိုးရိမ်သွားတာလေးရှိနော်ဗာလိစိုးရိမ်သွားတော့ဆိုဥစဉ်တို့ကတရားဟောကြတဲ့ဘုန်းကြီးဆိုတော့ဟိုမျိုးရောက်ဒီမျိုးရောက်ဟိုနန်းပွဲရောက်ဒီနန်းပွဲရောက်တော်တော်များများပြင့်ကြတော့အဲဥစဉ်တို့လိုက်ပြီးတရားဟောတော့ဖရာရဲ့ရုပ်ပွားတော့ဆိုရင်စိုးရိမ်စရာရှိတာကတချို့ကသေးသေးချာချာကြကြနာနာကြီးညိုပဲဖြစ်အောင်မလုပ်ကြဘူးဒါမျိုးတွေမရှိဘူးလားရှိတယ်ခုဥစဉ်ကနော်ဒီထဲဝင်လာတော့ပုံတော်လန့်ကြည့်လိုက်တော့မျက်နှာတော်နဲ့နော်ခန္ဓာကိုယ်နဲ့လည်းအကိုက်ပဲမျက်နှာတော်လည်းကြီးညိုပဲလည်းဖြစ်တို့သူတော်စင်များလှူရင်တန်းရင်လည်းပဲအဲ့ဒါမျိုးလေးဖြစ်အောင်လှူဖို့လိုသလားမလိုဘူးလားမှန်ပါဗျာအေးအရေးကြီးတယ်ပေါ့ကိုကကြီးညိုဖို့ရာအတွက်ဒီရုပ်ပွားတော်ကိုဒီလိုတည်တာဖြစ်တဲ့အတွက်ကြောင့်ကြီးညိုပဲမဖြစ်ရင်တို့သူတော်စင်များကောင်းရင်လားမကောင်းအင်းတချို့နေရာတွေမှာတော်တော်ကိုပုံပြက်ပန်းပြက်ဖျားနဲ့လုံးဝမတူတဲ့ဟာတွေပါရှိတယ်။အဲအဲ့ဒါကြောင့်မို့တို့သူတော်စင်များဥဒိဋ္ဌဇီရီတွေလှုပ်ရင်လည်းပဲအရေးကြီးသလားမကြီးဘူးလား။အရေးကြီးတယ်နော်။အရေးကြီးတယ်။အဲနောက်တစ်ခုကအခုအနေကစားတင်နော်အနေကစားတင်ဆိုချို့ကထင်းနေတာဖျားအသက်သွင်းလိုက်တယ်လို့ဒီလိုထင်းနေတာမဟုတ်ဘူး။တို့သူတော်စင်များဖျားကအသက်သွင်းလို့ရရလား။မရဘူး။မရဘူးနော်။အနေကစားတင်နေဆိုတာကဦးဇင်းတို့ဖရာတရားကျင့်ပြီးတော့ဖရာဖြစ်ခါဇာကကြွေးကြော်ခဲ့တဲ့ဂါထာတွေရှိတယ်เนาะဘာတွေကြွေးကြော်ဆိုအနေကဇာတိတန်တာရံတန္တာဝိတံအနေဘိတံဂါအကာရံကဝေတံတော့ဒုက္ခဇာတိပုဏ္ဏပုဏ္ဏဂါအကာရကဒိဋ္ဌောတိပုဏ္ဏဂေယနာဂါတိတဗ္ဗာတိဖာတုကဘက်ကဂါအကုတံဝိသင်္ခတံဝိသင်္ခါရကတံစိတ်တံတဏာနံခယမစ္စကာဆိုပြီးတော့ဖုရားရှင်ကဖုရားဖြစ်စမှာเนาะဖုရားဖြစ်လာတဲ့အတွက်ကြောင့်မို့ဥဒန်းကျူးတာကြွေးကြော်တာမဟုတ်တာလေဥဒန်းကျူးတာကြွေးကြော်တာအဲ့ဒါဘာအဲ့ဒီဂါထာထဲမှာအဓိကကဘာလဲလို့ပြောတော့တန်တရာလဲနေရတာတဏှာကြောင့်တဲ့ဘာတယ်လဲတန်တရာလဲနေရတာတဏှာကြောင့်တဏှာကလိုချင်တာလိုချင်တဲ့အပိုင်းမှာဘဝခန္ဓာကိုပါလိုချင်တာဟုတ်တယ်မဟုတ်လားအဲ့ဒီတဏှာရှိနေသမျှတို့သူတော်စင်များဘဝခန္ဓာရနေအောင်မှာအဲ့လိုဆိုတော့တဏကိုပယ်တက်လိုက်လို့ရှင်တို့သူတော်စင်များဘဝခန္ဓာရသေးလားမရတော့အဲ့ဒါကြောင့်မို့နော်တဏနော်လက်သမားမင်းဘဝတွေကိုဖန်တီးနေတာအခုတဏကိုငါပယ်တက်ပလိုက်တဲ့အတွက်ကြောင့်ငါကိုနောက်ထပ်ခန္ဓာရအောင်မင်းမလုံနိုင်တော့ဘူးဆိုပြီးတော့ဘုရားကြွေးကြော်တာအဲ့ဒီကြွေးကြော်တာကိုတို့သူတော်စင်များအဲဘုရားအနေကစားတင်းနေဆိုပြီးတော့ပြန်ပြီးတော့ရန်တန်ဃာကရွတ်ဖတ်ပေးတာအဲ့ဒါကိုဖရာအသက်သွင်းတယ်လို့တော့မလုပ်လိုက်နဲ့အသက်သွင်းတာဟုတ်ရဲ့လားဟုတ်ပါဘူးခင်ဗျသွင်းလို့ရောရရဲ့လားမရဘူးအဲအဲ့ဒါကြောင့်မို့ခုဒါဖရာဖြစ်နေရောက်သွားပြီဆိုတော့တို့သူတော်စင်များနော်ရေချမ်းတို့ပန်းတို့စီမီတို့ကိုယ်ရွာလေးတိုးတက်ခြင်းလို့ရှင်ကိုးကွယ်နေတဲ့ဖရာတွေကိုပြစ်မထားရဘူးပြောကြည့်ပါဦးကိုးကွယ်နေတဲ့ဖရာတွေကိုပြစ်မထားရဘူးနော်ဘုန်းကြီးเจ้าနေလည်းပဲအတူတူပဲနော်ဦးဇင်းတို့ဘုန်းကြီးเจ้าနေဝင်လိုက်လို့ရှင်ပြစ်ထားတဲ့ဘုန်းကြီးเจ้าလည်းရှိတယ်။တေချာလေးဖရာကန်းကိုထားတဲ့ဘုန်းကြီးเจ้าလည်းမရှိဘူးလားရှိတယ်။အဲ့ဒီเจ้าနှစ်เจ้าဟာဘုန်းကံရင်မတူနိုင်ဘူးတဲ့။တေတေချာချာထားတဲ့เจ้าမှကြည့်လိုက်ရင်နော်เจ้าနေရောဘာတွေရောအကုန်လုံးကြက်ကြက်နတ်နတ်ဖြစ်ပြီးတော့တွတ်တက်နေတာကိုတွေ့လိမ့်မယ်နော်။ဖရာတွေရှိပြီးတော့ပြစ်ထားတဲ့เจ้าမှကြည့်လိုက်ရင်နေရာကမှာကြည့်လိုက်ရင်တို့သူတော်စင်များအကုန်လုံးနောက်ကျကျန်ခဲ့တာတွေမရှိဘူးလားရှိအဲ့ဒါကြောင့်မို့တို့သူတော်စင်များဖျားရှိလာရင်တေးသေးချာချာကိုးကွယ်ဖို့လိုသလားမလိုဘူးလားခုဦးစင်းရဲ့အဆောင်မှာဦးစင်းနေတဲ့ကျောင်းဆောင်မှာလည်းဖျားရှိနော်ဖျားရှိတယ်ဆိုဖျားနဲ့ပတ်သက်ပြီးတော့ဦးစင်းတို့မနှက်ခင်းလင်းလာရင်ဘာလို့တုံးဆိုဦးစင်းတို့မျက်နှာတက်တယ်လို့ဖျားကိုမျက်နှာတက်တော်ရေကတ်တယ်ဦးဇင်းတို့ရေတောက်တယ်လို့ဖရာကိုတောက်တော်ရေကတ်တယ်။ဦးဇင်းတို့အာယုံဆုံးဖုံးပေးတယ်လို့ဖရာကိုအာယုံဆုံးကတ်တယ်။နောက်ဦးဇင်းတို့မျက်နှာတက်တယ်လို့ဖရာကိုမျက်နှာတက်ပေးတာရှိတယ်နော်ဖရာကိုအခုဒီမှာတော့အမြင့်ကြီးဆိုတော့မျက်နှာတော့တက်လို့မရအောင်နော်မျက်နှာတက်တော်ရေတော့ကတ်ဖို့လိုတာပေါ့ဟုတ်တော့မဟုတ်လားအဲဦးဇင်းတို့ကတော့ရုပ်ပွားတော့နော်အထဲထဲမှာ
ကျောင်းဆောင်ထဲမှာကိုးကွယ်တာဖြစ်တဲ့အတွက်ကြောင့်အဲ့ဒီရုပ်ပွားတော်ကိုနဖူးတော်ကနေစပြီးတော့ဣတိပိသောဘဂဝါအရဟံသမ္မာသမ္ဗုဒ္ဓောဝိဇ္ဇာစရဏသမ္ပန္နောသူကတောလောကဝိတုအနုတ္တရောပုရိသာဓမ္မသာရတိတတ္ထာဒေဝမနုဿာနံဗုဒ္ဓောဘဂဝါဆိုပြီးတော့အဲ့ဒါမျက်နှာသစ်တော်ကြီးကြာကြာနာနာမျက်နှာသစ်ပေးပြီးမှပြီးရင်ဆွမ်းတော်တင်ညာပါတင်ညာလောက်ကြတယ်အဲ့ဒါကြောင့်ဒုသူတော်စင်မြတ်အိမ်မှာဖះရှိတာပဲဖြစ်ဖြစ်ဘုန်းကြီးเจ้าမှာဖះရှိတာပဲဖြစ်ဖြစ်ကိုကိုတိုင်းကဖះတကာဖြစ်ပြီးတော့ကိုကိုွယ်ထားတာပဲဖြစ်ဖြစ်သူတော်ဘာကတဲလို့ဖះရှိတာပဲဖြစ်ဖြစ်တကယ်တက်တော်ထင်ရှားဖះလို့ဒုသူတော်စင်မြတ်ကိုကိုွယ်ကြဖို့လို့သလားမလို့လားမှန်ပါပါဘုရားအဲ့လိုမျိုးကိုကိုွယ်ဒုသူတော်စင်မြတ်ကြီးရွာတွေရောမြို့တွေရောဒုသူတော်စင်မြတ်တေချာဘောတိုးတက်ပါလိမ့်မယ်လှုပ်ဖို့လို့သလားမလို့လားမှန်ပါပါအေးဒုသူတော်စင်များလောကလူဘဝဆိုတာကံကောင်းဖို့မလိုဘူးလားမှန်ပါဗျာကံကောင်းနေဆိုတာကံကောင်းရာကံကောင်းကြောင်းအလုပ်တွေကိုလုံးမကံကလည်းပဲဘာဖြစ်တာကောင်းတာနမူနာအပြင်ကြည့်ရင်ကဲတောရွာမှာကဲနှမ်းနေကျဲထားကြစိုက်ထားကြတာမရှိဘူးလားမရှိပါဘူးကဲအဲ့ဒါမျိုးဆိုကံစိုးကံကောင်းပဲကောင်းငင်ပေါ်မှာသွားနေတဲ့တိမ်တိုက်ကနော်ကိုနှမ်းမြန်ရောက်ပြီးမိုးမြန်ရွာတော့မှာလားနော်ဟိုဘနန်းရွာတော့မှာကလေးရွာမယ်ထင်နောက်ကလေရပါပြီလွင့်ထွက်သွားမရှိဘူးလားအဲဒါကြောင့်မို့ကံဆိုးတဲ့ရွာကြတော့ကြောကြောသွားတယ်နော်အဲကံကောင်းတဲ့ရွာကြတော့ဒုသူရစင်များတိုက်တိုက်ဆိုင်ဆိုင်ကိုအဲ့ဒီမှာရောက်ပြီးတော့မိုးရီရွာချတာမရှိဘူးလားကံဆိုးတဲ့ရွာကြတော့ကဲနှမ်းမင်းလေးတွေနော်ပောက်ခါသနော်ပောက်လာပြီးတော့တော်တော်လေးအချိန်ရလာမိုးကမလာတဲ့အတွက်ကြောင့်တပြည့်ပြည့်နဲ့ခြောက်သွားပြီးတော့သေးကုန်တာတွေမရှိဘူးလားအေးအဲ့ဒါမျိုးစိုက်ပျိုးရေးတွေနဲ့ပတ်သက်ပြီးတော့ကံကောင်းမှုဆိုရင်ကံကောင်းရာကံကောင်းကြောင်းကြေးရွာတွေမှာလှုပ်ဖို့လိုသလားမလိုဘူးလားတိမ်နဲ့လှုပ်ယုံနဲ့လည်းမရဘူးကြေးရွာမှာဒုသူတော်စင်များဥပမာဖြင့်အင်ကြီး100လောက်ရှိတယ်ဆိုရင်အနည်းဆုံး90လောက်လှုပ်မှကံကောင်းမှာဟုတ်တယ်မို့လားလှုပ်တဲ့အင်ကနည်းနည်းမလှုပ်တဲ့အင်ကများများဆိုရင်ကံကောင်းမှုလွယ်ရဲ့လားမလွယ်ဘူးဘာလို့လဲပြောတော့ရေများရေနိုင်မီးများမီးနိုင်ဆိုတော့မကောင်းတဲ့လူကများရင်လည်းမကောင်းတဲ့လူနောက်ပါသွားတာဟုတ်တယ်မို့လားအဲအဲ့ဒါကြောင့်မို့တက်နိုင်သမျှအခုဖះရှိလာပြီဆိုတော့ဒုသူရစင်များတကယ်ကြကြနာနာကိုးကွယ်ကြဖို့လိုသလားမလိုဘူးလားလိုတယ်အဲအဲ့ဒါမျိုးဒုသူရစင်များနော်အဲဥဒိဋ္ဌစီပြီးတော့ပရိဘောဂစီမရှိဘူးလားအဲအသုံးဆောင်တွေကတော့အခုဘောဓိပင်စိုက်တာမျိုးတို့ဒါဆိုရင်လည်းပရိဘောဂနောက်ဖះသုံးဆောင်ခဲ့တဲ့အရာတွေကိုဖះထဲမှာထပ်ပနာတာဒါမျိုးတွေလည်းမရှိဘူးလားရှိအဲ့ဒါကြောင့်ဇေဒီဘဏမျိုးလေးမျိုးပြောကြည့်ပါအောင်ဘာတွေလဲဓာတုဇေဒီဓမ္မဇေဒီဥဒိဋ္ဌဇေဒီပရိဘောဂဇေဒီအဲအဲ့ဒီဇေဒီတွေဒုသူရစင်များတီထားကိုယ်ဝင်ဆိုဘာလို့ဒီလိုတီထားကိုယ်ဝင်ဆိုဖះကိုဒုသူရစင်များအမတ်တရတတ်တော်ထင်ရှားရှိတဲ့ဖះငါတို့ရဲ့ယွာမှာတရင်သုံးနေတယ်ဆိုတော့စိတ်ဓာတ်နဲ့ကိုးကွယ်ကြတာဟုတ်တယ်မို့လားအဲရုပ်ပွားတော်တွေကိုအကုန်ကြခံပြီးလှုပ်ကြတာဖြစ်တဲ့အတွက်ကြောင့်ကြကြနာနာရည်ဝဲချက်ရှိရှိနဲ့ဒုသူတော်စင်များကိုးကွယ်ကြဖို့လိုသလားမလိုဘူးလားတတ်တော်ထင်ရှားဖရာတကယ်ကိုဒုကြီးရွာမှာတရင်သုံးနေဆိုတော့ရည်ဝဲချက်နဲ့သာဖရာရှင်နဲ့နော်တတ်တော်ထင်ရှားဖရာနဲ့မချားကိုးကွယ်မယ်ဆိုရင်ဖရာရှင်ကိုကိုးကွယ်ရတယ်လို့အကျိုးမများဘူးလားများတယ်အဲအဲ့ဒါကြောင့်မို့ဒုသူရစင်မြတ်ဥစဉ်တို့ဖះကလည်းဘာလုပ်ငန်းမဲ့လှုပ်လို့ရည်ဝဲချက်နဲ့လှုပ်တာတဲ့ဘာနဲ့လှုပ်တာရည်ဝဲချက်နဲ့လှုပ်တာအဲဒီနေရာလေးမှာခုဖះက45ဝါမနေမနာတရားတွေဟောတယ်ဆိုတာရည်ဝဲချက်တွေမရှိဘူးလားရှိပါဘူးအေးရည်ဝဲချက်တွေရှိတယ်အဲ့ဒါကဒုသူရစင်မြတ်ဘာရည်ဝဲချက်တွေထားပြီးဖះကတရားတွေဟောတာလဲလို့ပြောရင်နံပါတ်1ကဘောဓာယဓမ္မံဒေသတိတဲ့ဗါတယ်လေဘောဓာယဓမ္မံဒေသတိမြန်မာလိုပြောလို့ရှိရင်တော့သစ္စာ၄ပါးကိုထိုးတွင်သိစေဖို့တရားဟောတာတဲ့ပြောကြည့်ပါသစ္စာ၄ပါးထိုးတွင်သိစေဖို့တရားဟောတာပထမဦးဆုံးဘုရားရှင်ကိုတော်တိုင်ကသစ္စာ၄ပါးကိုထိုးတွင်ပြီးသိအဲ့ဒီလိုသိပြီးသွားတဲ့နောက်မှာလောကသာဖြစ်ကြတဲ့ပုဂ္ဂိုလ်တွေကိုဗာသိစေခြင်းတာလေသစ္စာ၄ပါးကိုထိုးတွင်ပြီးတော့သိစေခြင်းတာအဲ့လို့ဆိုတော့သစ္စာ၄ပါးဆိုတာဗာတွေလဲဒုက္ခသစ္စာသမုဒယသစ္စာနိရောဓသစ္စာမဂ္ဂသစ္စာသစ္စာဘယ်နှပါး၄ပါးအဲအဲ့ဒီ၄ပါးကိုကြည့်လိုက်ရင်ဒုသူရစင်များသစ္စာ၄ပါးဆိုတာကြောင်းကျိုးဆက်နိယာမကိုဘုရားကနားလည်အောင်ရှင်းပြတာတဲ့ဗာနိယာမကြောင်းကျိုးဆက်နိယာမကျောင်းကျုပ်ဆက်နေရမှာဆိုတာ
လောကမှာရှိတဲ့အရာအလုံးဟာအကြောင်းရှိရင်အကျိုးရှိမယ်ပြောကြည့်ပါအကြောင်းရှိရင်အကျိုးရှိမယ်အကြောင်းကောင်းရင်အကျိုးကောင်းမယ်ပြောကြည့်ပါအကြောင်းကောင်းရင်အကျိုးကောင်းမယ်အကြောင်းမကောင်းရင်အကျိုးမကောင်းဘူးပြောကြည့်ပါအကြောင်းမကောင်းရင်အကျိုးမကောင်းဘူးအဲ့ဒီအကြောင်းနဲ့အကျိုးကိုကြည့်လိုက်လို့ချင်းအကြောင်းကြောင့်အကျိုးဖြစ်ရတာတဲ့အကျိုးကိုမရခြင်းအကျိုးကိုတတ်လို့ရရလားမရဘူးဘုဇုကိုတက်ရအကြောင်းကိုတက်ရအကြောင်းသိသွားရင်အကျိုးပေါ်သေးလားမပေါ်တော့အဲ့ဒီသဘောတရားကိုတစ္ဆာ၄ပါးနဲ့ရှင်းပြတာတဲ့ဗာ၄ပါးနဲ့တစ္ဆာ၄ပါးနဲ့အဲ့လိုဆိုရှင်းပြတဲ့နေရာမှာပထမဆုံးဒုက္ခတစ္ဆာကိုရှင်းဆုံးကထားဗာတစ္ဆာဒုက္ခတစ္ဆာဆင်းရဲခြင်းအမှန်တရားပြောကြည့်ပါဦးဆင်းရဲခြင်းအမှန်တရားဒီလောကလူသားရဲ့လို့ဖြစ်ကြတဲ့ပုဂ္ဂိုလ်အလုံးဟာတို့သူတော်စင်များဒီလောကရောက်လာတဲ့ပုဂ္ဂိုလ်အလုံးဒုက္ခလွတ်ရလားမလွတ်ဘူးအလုံးဟာဒုက္ခတွေတွေကြီးတယ်ပဲနော်အဲမွေးဖွားရတဲ့ဒုက္ခတွေမရှိဘူးလားရှိတယ်ပဋိသင်နေနေရတဲ့ဒုက္ခတွေမရှိဘူးလားအဲပြီးတော့အိုးရတဲ့ဒုက္ခတွေနာရတဲ့ဒုက္ခတွေသိရတဲ့ဒုက္ခတွေနော်မချစ်မနစ်သက်တဲ့ပုဂ္ဂိုလ်နဲ့လက်တွဲရတဲ့ဒုက္ခတွေချစ်နစ်သက်တဲ့ပုဂ္ဂိုလ်နဲ့ကြွေကွင်းရတဲ့ဒုက္ခတွေမရှိဘူးလားနောက်ကိုလိုတာကတစ်မျိုးရတာကတစ်မျိုးလိုတာမရတဲ့ဒုက္ခတွေမရှိဘူးလားရှိအဲ့ဒီဒုက္ခအမျိုးမျိုးတွေကလူသားရဲ့လို့ဖြစ်လာရင်သူလည်းမလွတ်ဘူးကိုလည်းမလွတ်ဘူးလွတ်ရလားမလွတ်ဘူးအဲ့လိုဆိုတော့ဒုက္ခဆိုတော့ဒီဒုက္ခကိုဘယ်သူဖန်သီးသလဲဆိုတာကြတော့တာမန်လူဖော်နိုင်မှုလွယ်ရလားမလွယ်ဘူးအဲဖျားရှင်မှုတို့သူတော်စင်များအဖြေကရတာဒီဒုက္ခကိုဖန်တီးနေတာသူလည်းမဟုတ်ဘူးငါလည်းမဟုတ်ဘူးတကယ်ဖန်တီးသူဟာဒုတိယသစ္စာတမှုရိယသစ္စာတဲ့ဗာသစ္စာတမှုရိယသစ္စာတမှုရိယဆိုတာတက်မှတ်တာတွေ့တာတာဗာတယ်လေတက်မှတ်တာတွေ့တာတာအဲအဲ့ဒီတက်မှတ်တဲ့စိတ်ကြောင့်မို့ဒုက္ခတွေဖြစ်နေတာတဲ့ပြောကြည့်ပါတက်မှတ်တဲ့စိတ်ကြောင့်အဲဒုက္ခတွေဖြစ်နေတာအဲ့လို့ဆိုတော့တို့သူတော်စင်များဒုက္ခရော့ခြင်းရင်တက်မှတ်တဲ့စိတ်ကိုလျှော့ရပြောကြည့်ပါဒုက္ခရော့ခြင်းအေးတက်မှတ်တဲ့စိတ်တဏှာလောဘကိုလျှော့ဖို့လိုသလားမလိုဘူးလားလိုပါဘူးအေးတဏှာလောဘကိုမလျှော့ဘဲနဲ့ဒုက္ခရော့နိုင်ရလားမရော့နိုင်အဲ့ဒါကြောင့်မို့အဓိကဘုစုကိုလျှော့ရမယ်အင်းတက်မှတ်မှုကိုလျှော့ရမှာတို့သူတော်စင်များဒုက္ခကလျှော့လို့ရရလားမရပါဘူးဗျာဘဇူးကိုလျှော့လိုက်မှာဒုက္ခကယော့သွားမှာအင်းတက်မှတ်တဲ့စိတ်တွေကိုတို့သူတော်စင်များတက်နိုင်တယ်များလျှော့ဖို့အဲ့ဒီတက်မှတ်တဲ့စိတ်ကိုကိုလျှော့တာကိုပဲကြည်ကြည်လိုက်တော့တို့သူတော်စင်များကဲဦးဇင်းတို့ကဘုန်းကြီးဝတ်ထားတာမရှိဘူးလားမရပါဘူးဗျာအဲ့လိုမျိုးဘုန်းကြီးဝတ်ထားတဲ့အခါကျတော့တက်မှတ်တဲ့စိတ်ကိုတက်နိုင်တယ်များလျှော့ရတာမရှိဘူးလားရှိကဲနမူနာအဖြစ်ကြည့်ရင်ကဲဦးဇင်းတို့ဘုန်းကြီးဝတ်ထားတော့ကောင်းသပင်ပါရဲ့လားအင်းကရုံတုံးထားတယ်ကဲကရုံတုံးထားတဲ့ပုဂ္ဂိုလ်နဲ့ကရုံမတုံးမနဲ့သပင်ရှိတဲ့ပုဂ္ဂိုလ်ဘယ်သူကဒုက္ခပိုးမယ်ထင်လဲသပင်ရှိတဲ့ပုဂ္ဂိုလ်ကဒုက္ခပိုးတာပေါ့ဟုတ်တယ်မလားအင်းသပင်ရှိနေတဲ့ပုဂ္ဂိုလ်ကတို့သူတော်စင်များဒီသပင်လေးကိုဟိုဘက်ချမလားဒီဘက်ချမလားနောက်ပြန်ပြီးတော့ဖီးရမလားနောက်ဘယ်စေးဘယ်လိုလုပ်မလဲခြေထောင်မလားကိုေးမလားကောက်မလားလောရတာတွေမရှိဘူးလားအဲဦးဇင်းတို့သဘင်မရှိတော့ရိတ်ထားတဲ့ပုဂ္ဂိုလ်ကအဲ့ဒီဒုက္ခတွေရှိသေးလားရှိပါဘူးဗျာတို့သူတော်စင်များသဘင်ဖြူလဲပဲဦးဇင်းတို့ဖြူမှမသိဘူးတို့သူတော်စင်များကြတော့သဘင်ရှိတော့ဖြူမှမသိဘူးလားရှိပါဘူးအဲ့ဒါမျိုးသိတဲ့အခါကျတော့နင်းနေစပြီးပေါက်လာရင်လူမသိအောင်နှုတ်ပြတယ်နောက်ပိုင်းနှုတ်လို့နိုင်သေးလားနိုင်ပါဘူးအဲမနိုင်ရင်တို့သူတော်စင်များသူတို့ဘာပါအကူကြီးတောင်းပြီးနှုတ်ခိုင်းတယ်အဲ့လိုမှမရတော့ဘူးဆိုရင်ဆေးဆိုးကြတယ်ဒါမျိုးတွေမရှိဘူးလားအဲအဲ့လိုဆိုတော့ဒါကဘယ်ကနေစလိုက်တဲ့ဟာတွေဆိုတော့တို့သူတော်စင်များသဘင်ရှိခြင်းဆိုတဲ့အကြောင်းကြောင့်ဆက်ပြီးဖြစ်သွားတယ်ဒုက္ခတွေကုဦးဇင်းတို့ဘုန်းကြီးဘဝမှာအဲ့ဒီဒုက္ခရှိလားမရှိဘူးအဲအဲ့ဒါကြောင့်မို့ဒုက္ခကတက်မှတ်တဲ့စိတ်ကိုလျှော့မှဒုက္ခကယော့တာပြောကြည့်ပါတက်မှတ်တဲ့စိတ်ကိုလျှော့မှဒုက္ခကယော့တာဦးဇင်းတို့ကဘာကိုလျှော့ထားတော့ပြောရင်သဘင်အပေါ်မှာတက်မှတ်တဲ့စိတ်ကိုလျှော့ပြီးတော့တို့သူတော်စင်များကရုံတုံးပလိုက်တာဟုတ်တယ်မို့လားအဲအဲ့ဒီအတိုင်းပဲကျန်တဲ့ကဏ္ဍတွေလည်းတို့သူတော်စင်များဥစဉ်တို့ဘုန်းကြီးရန်ဆိုတော့အိမ်အောင်ရှိရလားအိမ်အောင်မရှိဘူးအဲ့ဒီလိုဆိုအိမ်အောင်ရှိသူနဲ့မရှိသူဘယ်သူကဒုက္ခပိုးမယ်ထင်လဲအေးအိမ်အောင်ရှိတဲ့ပုဂ္ဂိုလ်ကကိုကိုတိုင်းကဒုက္ခတဒုက္ခအဲ့ဒီတဒုက္ခကနေနောက်ထပ်တဒုက္ခကိုရှာထားတာမရှိဘူးလား
အဲ့လိုဆိုတော့ဘယ်နှဒုက္ခဖြစ်သွားဟမ်အိမ်အောင်ကြလိုက်တော့နှစ်ဒုက္ခဖြစ်သွားဟုတ်တယ်မလားကိုကတဒုက္ခသူကတဒုက္ခအဲ့ဒီနှစ်ဒုက္ခပေါင်းလိုက်တော့သုံးဒုက္ခလေးတွေလေးဒုက္ခလေးတွေငါးဒုက္ခနောက်ကတန်းစီပြီးတော့နော်ကလေးလေးတွေရလာတာမရှိဘူးလားဟမ်အဲ့ဒါဒုက္ခနှစ်ခုပေါင်းလိုက်လို့ဒုက္ခတွေဆက်ပြီးတော့ဒုက္ခတွေပွားလာတာဟုတ်တယ်မလားအဲ့ဒါမျိုးပွားလာတော့အဲ့ဒီဒုက္ခကဒီတိုင်းထားလို့ရရဲ့လားအဲအဲ့ဒီကလေးလေးတွေအတွက်ရှာရတယ်ဖွေးရတယ်ကြွေးရတယ်မွေးရတယ်တခါတလေကိုတောင်းအဆင်မပြေဘူးသူ့ငတ်မှာကြောက်ရတာမရှိဘူးလားသူ့အဆင်မပြေမှာကိုပို့ပြီးတော့စိုးရိမ်နေရတာအိမ်တော်မကြခင်ကတမျိုးအိမ်တော်ကြတော့တမျိုးကိုသားသမီးတို့ကတမျိုးမြေးတွေမြစ်တွေကြတမျိုးတို့သူတော်စင်များတချို့ဆိုရင်အသက်ရွယ်တွေကြီးသည့်အထိတို့သူတော်စင်များကလေးထိန်နေရတာမရှိဘူးလားအဲ့ဒါကြောင့်မို့တဏတက်မှတ်မှုတွေကချဲလီလီကျဲလီလီပဲဟုတ်တယ်မို့လားအဲအဲ့ဒါကြောင့်မို့ဒုသူရောစင်မြဒုတိယသစ္စာကဒုက္ခဖြစ်ခြင်းရဲ့အကြောင်းကိုရှားပြတယ်ပြောကြည့်ပါဒုက္ခဖြစ်ခြင်းရဲ့အကြောင်းကိုရှားပြအဲ့ဒါကြောင့်သစ္စာဘယ်နှပါးရနှစ်ပါးဒုက္ခသစ္စာရဲ့သမုဒယသစ္စာရဲ့ဒုက္ခကအကျိုးသမုဒယကအကြောင်းအဲ့လို့ဆိုတော့ဒီနှစ်ခုမှကြည့်လို့ရှိရင်ဒုက္ခချုပ်ငြိမ်းမှုဆိုရင်ဒုက္ခကိုပယ်တတ်ရမှာလားသမုဒိယကိုပယ်တတ်ရမှာလားအင်းသမုဒိယကိုပယ်တတ်လိုက်ရင်ဘဇူပါငြိမ့်သွားမှာဒုက္ခပါငြိမ့်သွားရင်အဲ့ဒီဒုက္ခလွတ်သွားရင်និရောဓသစ္စာဘာသစ္စာនិရောဓသစ္စာဒုက္ခချုပ်ငြိမ့်သွားတာတဲ့အဲ့လို့ဆိုတော့ဒုက္ခချုပ်ငြိမ့်သွားရင်နိဗ္ဗာန်မရောက်ဘူးလားရောက်ပါဘူးအဲ့လို့ဆိုတော့ချုပ်ငြိမ့်တာတော့ဟုတ်တယ်ဒုက္ခချုပ်ငြိမ့်တာဆိုတော့ဒုက္ခချုပ်ငြိမ့်နေဆိုတာဘဇူကိုပယ်နိုင်လို့သမုဒိယကိုပယ်နိုင်လို့အဲ့လို့ဆိုတော့သမှုရိယကိုဘယ်လိုပယ်မလဲဆိုတာကြတော့တော်တော်ကိုခက်ခဲသွားပြီဟုတ်တယ်မို့လားအဲ့ဒီသမှုရိယကိုပယ်နည်းစနစ်ကြတော့သူလူကိုယ်လိုတာမန်လူကစဉ်းစားလို့ရပါမလားမရပါဘူးဘုရားရှင်ကိုတော်မြတ်လေးသင်ချေနဲ့ကဘာတသိန်းပါရမီတော်တွေဖြည့်ထားတဲ့အတွက်ကြောင့်မို့အဲ့ဒီအဖြေကိုဘုရားကရအဲ့ဒါကြောင့်မို့စတုထသစ္စာမက္ခသစ္စာတဲ့ဘာသစ္စာမက္ခသစ္စာအဲလမ်းမှန်ပေါ်ကိုရှောက်ခိုင်းတာပါတယ်လေလမ်းမမော်ကိုရှောက်ခိုင်းတယ်လမ်းမမော်ကိုရှောက်ဆိုတာလေတို့သူတော်စင်များတခြားမဟုတ်ဘူးမက္ကင်၈ပါးမက္ကင်ဘယ်နှပါး၈ပါးပါတယ်လေတမ္မာဒိဋ္ဌိတမ္မာသင်္ကပ္ပတမ္မာဝါစာတမ္မာကမ္မန္တတမ္မာအာဇီဝတမ္မာဝါယမတမ္မာတတိတမ္မာတမာတိမက္ကင်ဘယ်နှပါး၈ပါးတမ္မာဒိဋ္ဌိဆိုအမြင်မှန်တာတမ္မာသင်္ကပ္ပကအတွေးမှန်တာတမ္မာဝါစာကအပြောမှန်တာတမကမန္တကလုံရက်မှန်တာတမအာဇီဝကအသက်မွေးမှုမှန်တာတမဝါယမကကြိုးစားမှုမှန်တာတမတတိကအောက်မေ့မှုမှန်တာတမသမารီကစိတ်တည်ငြိမ်မှုမှန်တာလို့ဘယ်နှပါ၈ပါးပါဘုရားအဲ့ဒီ၈ပါးကိုရှောက်ဆိုတော့အဲ့ဒီ၈ပါးအနှစ်ချုပ်လိုက်ရင်တရား၃ပါးကိုသင်ပေးတာတဲ့တရားဘယ်နှပါ၃ပါးသီလသမာဓိပညာပြောကြည့်ပါသီလသမာဓိပညာအဲတရားဘဏ္ဍပါ၃ပါးအဲဒုသူရောစင်များအဲ့ဒီသီလသမာဓိပညာ၃ပါးနဲ့ကြည့်လိုက်မယ်ဆိုရင်နော်သီလကဘုစုကိုပြောလို့ဆိုတာတမ္မာဝါစာတမ္မာကမ္မန္တာတမ္မာအာဇီဝသူတို့၃ပါးကသီလမဂ်ကင်တဲ့ဗာမဂ်ကင်သီလမဂ်ကင်ကဲနောက်တစ်ခုကတမ္မာဝါယမတမ္မာတတိတမ္မာသမာဓိသူတို့ကတမ္မာဓိမဂ်ကင်တဲ့ဗာမဂ်ကင်တမ္မာဓိမဂ်ကင်တမ္မာဒိဋ္ဌိနဲ့တမ္မာသင်္ကပ္ပကပညာမဂ်ကင်တဲ့အဲ့လိုဆိုတော့တရား၃ပါးပေါ့တရားဘယ်နှပါး၃ပါးသီလတမာတိပညာအဲ့လိုဆိုတော့သီလကကိုကျင့်တရားကောင်းအောင်ကာယကံဝစီကံမတောင်းကျမ်းအောင်ထိန်းတာဟုတ်တယ်မို့လားအဲတမာတိလမ်းစဉ်ကြတော့တို့သူတော်စင်များစိတ်တည်ငြိမ်အောင်သွားရတာဗာတည်ငြိမ်အောင်စိတ်တည်ငြိမ်အောင်သွားရပညာလမ်းစဉ်ကကြတော့ထိုးတွင်းပြီးတော့ကွဲကွဲပြားပြားခွဲခွဲခြားခြားသိနိုင်အောင်သွားရတာဟုတ်တယ်မို့လားအဲ့လိုဆိုတော့သာသနာတော်ရဲ့အသက်တည်ဒီတရားသုံးပါပဲတဲ့နော်သီလသမာဓိပညာသီလသမာဓိပညာပျောက်ရင်သာသနာလည်းပျောက်တာပဲတဲ့အဲ့ဒါကြောင့်တို့သူတော်စင်များဒီတရားစုပေါင်းလိုက်လို့ရှင်သစ္စာဘယ်နှပါး၄ပါးပါ၄လေဒုက္ခသစ္စာသမုဒယသစ္စာနိရောဓသစ္စာမဂ္ဂသစ္စာအဲ့ဒီတရားတွေကိုဘုရားကကိုယ်တိုင်အရင်သိပြီးတော့ဒုတိယတဆင့်ကြတော့လောကသားတွေကိုသိအောင်ဖရာတရားဟောခဲ့တာမရှိဘူးလားအဲ့ဒါကြောင့်ဖရာကရည်ရွယ်ချက်ရှိရှိနဲ့အလုပ်လုပ်တာတရားဟောတဲ့နားမှာနံပါတ်1ရည်ရွယ်ချက်
ဘာတယ်လဲဘောဓာယဓမ္မံဒေသေတိဘာတယ်လဲဘောဓာယဓမ္မံဒေသေတိဘောဓာယသစ္စာလေးပါးကိုထိုးထွင်း၍သိစေဖို့ဓမ္မံဒေသေတိတရားကိုဟောခဲ့တယ်ဟုတ်တယ်မဟုတ်လားတရားကိုဟောတာကဲနောက်တစ်ခုကကြတော့ဓမ္မထာယဓမ္မံဒေသေတိတဲ့ဘာတယ်လဲဓမ္မထာယဓမ္မံဒေသေတိအဲ့ဒါကြတော့ယင်ကြည်သိမ်မွေ့စေဖို့တရားကိုဟောခဲ့တာတဲ့ပြောကြည့်ပါယင်ကြည်သိမ်မွေ့စေဖို့တရားကိုဟောခဲ့တာကာယကံယင်ကြည်ဖို့ဝစီကံယင်ကြည်ဖို့မနောကံယင်ကြည်ဖို့ပြောကြည့်ပါကာယကံယင်ကြည်ဖို့မနောကံယင်ကြည်ဖို့တို့သူတို့စင်များယင်ကြည်မှုမယင်ကြည်မှုဆိုတာဘယ်ဟာကိုကြည့်တော့ဆိုရင်ကာယကံနဲ့ပတ်သက်ပြီးတော့တက်ဖြတ်နေရင်မယင်ကြည်ဘူးဟုတ်တယ်မဟုတ်လားခိုးဝတ်နေရင်မယင်ကြည်ဘူးပွေရှုပ်နေရင်ယင်ကြည်ရလားမယင်ကြည်ဘူးလိန်ညာနေရင်ရောယင်ကြည်ရလားမယင်ကြည်ဘူးအေးဂုံးတိုက်နေရင်ရောယင်ကြည်ရလားမယင်ကြည်ဘူးအဲနောက်တို့သူတော်စင်များကြံ့ကြံ့ထန်ထန်ဆဲရာဆိုတာတွေရှိရင်ရောယင်ကြည်ရလားမယင်ကြည်ဘူးအဲနောက်အတင်းပြင်းလက်ပတ်ပြီးပြောရင်ရောယင်ကြည်ရလားမယင်ကြည်ဘူးအဲနောက်မနောကံနဲ့ပတ်သက်ပြီးတော့သူတို့ဘာပစ္စည်းအချောင်ရောက်အောင်လက်ပတ်ကြမ်းနေရင်ရောယင်ကြည်ရလားမယင်ကြည်ဘူးသူတို့ဘဘဝကိုဖြစ်လို့ဖြစ်စီလိုက်ပြီးတော့ကြံနေရောယင်ကြည်ရလားမယင်ကြည်ဘူးအမြင်နေအယူတွေလွဲပြီးတော့ကောင်းတာလုပ်လဲကောင်းကျိုးမရဘူးဆိုးတာလုပ်လဲဆိုးကျိုးမရဘူးဆိုပြီးတော့ဘာသာရေးလုံးဝလွတ်နေရောယင်ကြည်ရလားမယင်ကြည်ဘူးအဲ့ဒါကြောင့်မို့ယင်ကြည်အောင်ဘုရားကတရားဟောတာတဲ့ဗါတယ်လေယင်ကြည်အောင်ဘုရားတရားဟောအဲ့လို့ဆိုတော့ဒီလိုဖြစ်လာတာယင်ကြည်အောင်ဆိုတာကအဓိကအခြေခံကတို့သူတော်စင်မြတ်ဘယ်ကစတာတုံးလို့ပြောတော့မျက်စိတွေကနေစတာเนาะမျက်စိရဲ့နားရဲ့နှာခေါင်းရဲ့ရှာရဲ့ကိုယ်ရဲ့စိတ်ရဲ့ဘယ်နှမျိုးအဲ့ဒီ6မျိုးသူ့မှာရောကိုယ်မှာရောမရှိဘူးလားဟမ်တို့သူတော်စင်မြတ်အဲ့ဒီတရားတွေကအပြင်နဲ့ဆက်သွယ်လို့ရအောင်ဒါခန္ဓာမှာတက်ဆင်ပေးထားတာဟုတ်တယ်မဟုတ်လားမျက်စိမရှိဘူးလားနားမရှိဘူးလားနှာခေါင်းမရှိဘူးလားရှာမရှိဘူးလားအဲခန္ဓာကိုယ်ကြီးမရှိဘူးလားစိတ်မရှိဘူးလားရှိတယ်အဲအဲ့ဒါတွေကကိုယ့်ရဲ့ခန္ဓာကိုယ်ဣဇ္ဇတမှာရှိတဲ့အရာများဘယ်မှာရှိတာဣဇ္ဇတမှာရှိတာခန္ဓာကိုယ်မှာရှိတဲ့အရာများအဲ့ဒါတွေကအပြင်နဲ့ဆက်သွယ်လို့ရအောင်တဲ့အပြင်ကဘာတွေနဲ့ဆက်သွယ်ဆိုတော့မျက်စိနဲ့အစင်းနဲ့ဗါတယ်လေမျက်စိနဲ့အစင်းနဲ့မျက်စိရဲ့အစင်းရဲ့နှစ်ခုပေါင်းစုံသွားရင်စိတ်တစ်ခုဖြစ်တယ်အဲ့ဒါမြင်စိတ်ဖြစ်တယ်ဗါစိတ်ဖြစ်တယ်မြင်စိတ်ဖြစ်တာအဲမြင်စိတ်ဖြစ်တာနားနဲ့အသံနဲ့ပေါင်းစုံရင်ဗာစိတ်ကြားစိတ်ကြားပြီးသိလို့သူ့ကိုကြားသိစိတ်တဲ့နှာခေါင်းနဲ့အနံ့နဲ့တွေ့ရင်ဗာစိတ်နံသိစိတ်မဖြစ်ဘူးလားနောက်ရှာနဲ့အရသာနဲ့တွေ့ရင်တို့သူတော်စင်များဗာစိတ်ဖြစ်လေအင်းဒီကနေတို့သူတော်စင်များအရသာကိုသိတဲ့စိတ်မဖြစ်ဘူးလားဖြစ်တယ်ခန္ဓာကိုယ်နဲ့တွေ့เสียရတခုခုနဲ့လာပြီးထိသွားရင်မသိဘူးလားထိသိစိတ်ဗာစိတ်လေထိသိစိတ်အဲဒီစိတ်လေးနဲ့အပြင်ကစိတ်ကူးရင်စရာတခုနဲ့ပေါင်းသွားလို့ရှိရင်လည်းပဲစိတ်ကူးရင်နာတွေဖြစ်လာတာမရှိဘူးလားအဲ့ဒါကြောင့်အဲ့ဒီကိုအခြေခံပြီးတော့တို့သူတော်စင်များကုသိုလ်အကုသိုလ်တွေဖြစ်ကုန်တာတဲ့အေးမျက်စိနဲ့တခုခုကိုမြင်တယ်မြင်ယုံတဲ့လူကပြီးရလားမပြီးဘူးကဲဥပမာဖြင့်တယောက်ယောက်ကိုလှမ်းပြီးကြည့်လိုက်တယ်နော်အဲ့ဒါမျက်စိရဲ့ကြည့်တာကမြင်စရာလေးဟုတ်တယ်မို့လားအဲ့ဒီရူပါယုံလေးနဲ့စကုပ္ပတာရနဲ့နှစ်ခုပေါင်းရင်မြင်စိတ်ဖြစ်သွားဗာစိတ်ဖြစ်မြင်စိတ်ဖြစ်အဲ့ဒီမြင်စိတ်လေးဖြစ်ပြီးတော့မြင်တယ်ဆိုရင်ဩဖြူသားပဲမဲသားပဲနောက်ထပ်ပါလာတယ်လှသားပဲမလှဘူးအဲ့ဒီကနေပြီးတော့ဟာရရင်ကောင်းမှာပဲမရရင်ဘလို့ဖြစ်တယ်ဒါမျိုးတွေပါပြီးတော့လောဘတွေဒေါသတွေဖြစ်လာတာမရှိဘူးလားအဲ့ဒါကြောင့်မို့တို့သူတော်စင်များမြင်စိတ်ရဲ့နောက်မှာကုသိုလ်လည်းဖြစ်နိုင်တယ်အကုသိုလ်လည်းဖြစ်နိုင်တယ်ပြောကြည့်ပါအကုသိုလ်လည်းဖြစ်နိုင်တယ်။ကဲဒီမျက်စိနဲ့ပဲဒုသူတော်စင်မြတ်ဖျားတွေ့လိုက်တယ်။အဲ့ဒါမျိုးဖျားတွေ့လိုက်တော့ဒုသူတော်စင်မြတ်မျက်စိနဲ့ဖျားကဲဆင်းလို့တော့ရုပ်ပွားတော့အခုရက်တော်မူနဲ့ကဲတွေ့လိုက်ရင်ဗာစိတ်ဖြစ်မှာလေ။မြင်စိတ်ဖြစ်မှာ။အဲ့ဒီမြင်စိတ်ဖြစ်လာရင်အဲ့ဒါကြတော့အော်ကြီးညိုပဲကောင်းသားပဲဆိုဗာစိတ်ဖြစ်မှာလေ။ကုသိုလ်စိတ်နောက်ကဆက်ပြီးတော့လိုက်လာမှာဟုတ်တယ်မို့လား။အဲ့ဒါကြောင့်မြင်ပြီးတဲ့နောက်မှာကုသိုလ်အကုသိုလ်ဖြစ်နိုင်တယ်။ကြားပြီးတဲ့နောက်မှာလည်းကုသိုလ်အကုသိုလ်ဖြစ်နိုင်တယ်။အဲ့ဒါကြောင့်မို့တို့သူတော်စင်များအဲ့ဒါမျိုးမြင်လိုက်တဲ့အခါမှာ
ကုသိုလ်အကုသိုလ်ဖြစ်ကြတဲ့အပိုင်းမှာကုသိုလ်ဖြစ်အောင်တည်နေသမျှယဉ်ကျေးအောင်ဆုံးမဖို့လိုသလားမလိုဘူးလားလိုတဲ့စိတ်ကိုလွတ်ထားလိုက်ရင်တော့မယဉ်ကျေးဘူးဖြစ်သွားမှာပေါ့ဟုတ်တော့မလားအဲအဲ့ဒါကြောင့်မို့ဓမ္မထာယဓမ္မန္တေသေတိတဲ့ဗါတယ်လေဓမ္မထာယဓမ္မန္တေသေတိယဉ်ကျေးအောင်တရားဟောတာတဲ့ဗါတယ်လေယဉ်ကျေးအောင်တရားဟောတာအဲဘုရားရှင်ကိုတော်မြတ်လောကကြီးပွင့်တော်မူပြီးတော့တရားဟောရခြင်းရဲ့ရည်ရွယ်ချက်အခုကြည့်လိုက်ရင်တစ္ဆာလေးပါးကိုသိဖို့တရားဟောတာနောက်ယဉ်ကျေးသိမ်မွေ့အောင်မလုပ်တာတရားဟောတာကဲနောက်နံပါတ်3ကတမထာယဓမ္မန္တေသေတိတဲ့ဗါတယ်လေတမထာယဓမ္မန္တေသေတိဆိုတာကြတော့ราကဒေါသ మో ဟ ڑی ငြိမ်းအေးဖို့ရာတရားဟောတာပါတယ်လေราကဒေါသ మో ဟ ڑی ငြိမ်းအေးဖို့ရာတရားဟောတာအခုလောကကြီးပြဿနာတက်နေတယ်ဆိုတာราကကြီးလွန်ရင်လည်းပြဿနာမတက်ဘူးလားအဲราကအာကြီးလွန်ရင်ပွေတဲ့ရှုပ်တဲ့လမ်းလေးနဲ့ဒုသူရစင်များပြဿနာတွေတက်တယ်ဒေါသတွေအာကြီးရင်လည်းပဲရိုက်ကြနှက်ကြတက်ကြဖြတ်ကြမရှိဘူးလားရှိတယ် మో ဟ ڑی အာကြီးရင်လည်းမတိမှုနဲ့အကုသိုလ်တွေလောက်တာမရှိဘူးလားရှိတယ်အဲအဲ့ဒီราကတွေဒေါသတွေ మో ဟ ڑی ကင်းငြိမ်သွားတဲ့ဘဝဟာမငြိမ်းချမ်းဘူးလားငြိမ်းချမ်းတယ်အဲ့ဒါကြောင့်မို့ราคะโทสะโมหะတွေငြိမ်းအေးဖို့တရားဟောခဲ့တာတဲ့အဲ့လိုဆိုတော့ဗဏ္ဏပါယ3ပါးယတစ္ဆာ4ပါးကိုထိုးထွင်းပြီးသိဖို့တရားဟောခဲ့တာကိုယ်ရဲ့နှုတ်ရဲ့စိတ်ရဲ့ယဉ်ကျေးသိမ်မွေ့ဖို့တရားဟောတာနောက်တစ်ခုကအဲราคะโทสะโมหะတွေငြိမ်းအေးဖို့တရားဟောတာကဲနောက်တစ်ခုကတရဏာယဓမ္မန္တေသေတိတဲ့ပါတယ်လေဩဃ၄ပါးတို့ကိုလွန်မြောက်နိုင်ဖို့တရားဟောခဲ့တာတဲ့ပြောကြည့်ပါဩဃ၄ပါးတို့လွန်မြောက်နိုင်ဖို့တရားဟောခဲ့ဩဃဆိုတာဝဲလို့အဓိပ္ပာယ်ရတာဗါတယ်လေဝဲတို့သူတော်စင်များဝဲတဲ့ရောက်သွားရင်ဝဲဆုပ်သွားတာမရှိဘူးလားအဲဒီတိုင်းပဲလောကလူဘဝကလည်းဝဲတဲ့ကိုရောက်နေတဲ့ပုဂ္ဂိုလ်ဒီဝဲတဲ့ကမလွတ်နိုင်တော့ဘူးတဲ့အဲ့ဒီဝဲက၄ပါးရှိဘယ်နှပါး၄ပါးရှိကာမောဃဆိုတော့ကာမဂုဏ်ဆိုတဲ့ဝဲပြောကြည့်ပါကာမဂုံဆိုတဲ့ဝဲအဲ့ဒီကာမဂုံနင်းမှာပဲတလဲလဲဖြစ်နေကြတဲ့ပုံကိုယ်တွေမရှိဘူးလားအဲမလွတ်နိုင်မှုဖြစ်ပြီးတော့ဒီထဲမှာပဲတလဲလဲလဲပဲအဲ့ဒါကာမောကနောက်ဘဝကဆိုတာကြတော့ဒီဘဝပြီးနောက်ဘဝလည်းရကျင်တာပဲနောက်ဘဝလည်းရကျင်တာပဲအဲ့ဒါမျိုးဘဝတွေထဲမှာလဲနေသူတွေရောမရှိဘူးလားရှိကာမောကတဲ့လဲနေတယ်ဘဝကတဲ့လဲနေတယ်နောက်တစ်ခုကဒိဋ္ဌောကတဲ့ဒိဋ္ဌောကကြတော့အမြင်အယူမှားတဲ့ဝဲထဲမှာရောက်တာတဲ့ပါတယ်လေအမြင်အယူမားတဲ့ဝဲထဲမှာရောက်အေးအမြင်အယူမားတယ်ဆိုတာဒီခန္ဓာမှာယုတ်တရားနံတရားပြင်မသေးတဲ့အတ္တရှိတယ်ပေါ့လူသေးသွားလို့ရှင်ရင်ယုတ်တာထားခဲ့ပြီးမသေးတဲ့အတ္တကထွက်သွားတယ်ဆိုတော့မှားယွင်းတဲ့အယူတွေမရှိဘူးလားရှိအဲ့ဒီဝဲထဲရောက်နေရင်လေအဲ့ဒီပုဂ္ဂိုလ်လွတ်နိုင်သေးလားမလွတ်နိုင်တော့နောက်တစ်ခုကအဝိဇ္ဇောကတဲ့အဲ့ဒါကြတော့မောဟနှိမ့်ဆက်တာဘာနှိမ့်ဆက်တာအေးမသိမှုကုသိုလ်ဆိုတာဘာမှမသိဘူးအကုသိုလ်ဆိုတာဘာမှမသိဘူးသစ္စာဆိုတာဘာမှမသိဘူးပဋိစ္စသမုပ္ပါဆိုတာဘာမှမသိဘူးရှေ့ဘဝနောက်ဘဝဆိုတာဘာမှမသိဘူးတဲ့အဲ့ဒါမျိုးတွေဖြစ်တာတွေလည်းမရှိဘူးလားအဲ့ဒါကြတော့အဝိဇ္ဇောကတဲ့ဘာတယ်လဲအဝိဇ္ဇောကအဲ့ဒါကိုဩဃ၄ပါးတဲ့ဘာ၄ပါးကာမောကဘောကဒိဋ္ဌောကဝိဇောကကာမဂုဏ်နဲ့လဲတာရယ်ဘဝတွေနဲ့လဲတာရယ်အမြင်ယူမှမှုတွေနဲ့လဲတာရယ်မသိမှုနဲ့လဲတာရယ်အဲ့ဒါကိုအဘိဓမ္မာရှုထောင့်ကနေပြီးတော့ကြည့်ရင်တရားသုံးပါပဲတရားဘယ်နှပါသုံးပါကာမောကနဲ့ဘောကကအဲ့ဒါလောဘကိုပြောတာတဲ့ဘာကိုပြောတာလောဘကိုပြောတာအဲဒိဋ္ဌောကကဒိဋ္ဌိကိုပြောတာအဝိဇ္ဇောကကမောဟကိုပြောတာအဲ့လိုဆိုတော့လောဘရဲ့ဒိဋ္ဌိရဲ့မောဟရဲ့လောဘရဲ့ဒိဋ္ဌိရဲ့မောဟရဲ့ပြောကြည့်ပါလောဘရဲ့ဒိဋ္ဌိရဲ့မောဟလူတကူမှာအဲ့ဒီတရားသုံးပါးရှိနေရင်တဏ္ဍာမလွတ်တော့ဘူးတဲ့ဒီထဲမှာပဲလဲပြီးတော့နေတာအဲ့ဒါကိုဩဃတဲကိုကြာရောက်နေတာတဲ့ဗါတယ်လေဩဃတဲကိုကြာရောက်အဲ့ဒီကြားရောက်နေတဲ့ပုံကိုယ်တွေကိုဘုရားကကယ်ထုတ်တာဟုတ်တယ်မို့လားအဲ့ဒါကြောင့်တရဏာယဩဃ၄ပါးကနေပြီးတော့လွတ်မြောက်ဖို့ရာတရားဟောတာတဲ့ကဲရွယ်ချက်၄မျိုးပြီးသွားဘယ်နှမျိုး၄မျိုးကဲနောက်ဆုံးတစ်ခုကတော့ပရိနိဗ္ဗာနာယဓမ္မန္တေသေတိတဲ့ဗါတယ်လေပရိနိဗ္ဗာနာယဓမ္မန္တေသေတိကိလေသာခတ်သိမ်းငြိမ်းပြီးတော့နိဗ္ဗာန်ရောက်ဖို့ရာတရားဟောခဲ့တာတဲ့
Nibbana yau phu tiya hora. Yojiwa. Nibbana yau phu tiya hora. Toturozimya nibbana go yau ma. Na dukkha kadainu gale. Chonyi ma. Hoda mola. Eri adwa piyasin kuro miyaha. Tiyari go hogeira. Erajao. Piyar lokare puenadi. Yiwe che shishi ne puenere surao. Na lebu. Loda lama leula. Lure. Yiwe che panamyu. Mamyu. No. Tissa liba go. Turin tibu. Now the Kuga, Kayagan Waziga Manogani, Yinji de Mwebu, now the Kuga, Raga Doda Moari, Yin Ebu, now the Kuga, Oga Livaru, Kani Biro, Lumyong Naimu, now the Kuga, Niban Yapu, Yue Japanamu, Mamu, Eddie Yue Jetine, Payaha, not did this Aliva, the Yari, Hogate up, Chede, Dwejan, Dodurozem, Yaleve, this Aliva would be on Juzabu. Kukuran yin yin jiji psi onle juzabu doda lama leula raga doda mohari no tepsi vine nyin ibu doda lama leula lure eh nao oga liba gani lumyong naimu maluula lure eh nipangu lebe doduruazemya panayta biro jimambi eh nao jia lebe nipangu yao on jimanjia do thayame eh nao majia lebe doduruazemya nipangu yao on jimanjia thabu doda lama leula Eri Jimanja din Bawagu, Shao Lame Suin, Du Yoku, Ajuma Miaula, Yare, Erajong, Payaya, Daro, the Miro Mia, Chichare, Dwejong, Payaha, Yayago, Jimanja, Jiji Mamane, Lolo the Lu, Alondo Bogumiale, Kubawagu, Dude on Jimanja, Shichine, Lolo Nine, Durogomia, Chichabu, Uzinga, Daidomare, Erajamu, Joya Lajare, Alondo, Durozem Breda, Abon Durogondo, D. Mimi Guranga leve, Damu Sidet, Lubuago, Yani, Kaita, Damu Mapianane, Boda, Dadanaro, Miajinele, Dwini, Joni, Sonire, Kaita, Ma, Kuye, Bawau, Desenet, Desemi, Ah, Payasian, Guramia, Diaro, Miago, Sanedeja, Lila, Madabi, Kubawaye, Jimanja, Banangu, Yao, Landa Nine, Durogomia, Chija, Bazi, Gonda D. Tadu, Tadu, Tadu. Pilago, Tamarigo, Pinagorone, Bizo no Mudo, Sierra Sindumiapia, and Inya Jimabiro de Madwe and Canadwe, the Marana Gudu Simi Dadumiani, the Achigan draw the Bonoma, Ting and Sashido, Luba Wetu, Zuduru, Ah, Gura and Goja. Second Rami Bibi, Ludangu, Yuro Mubaye, Piarbido, Yodizwa, Chiro Ukai, Yoda Abadi, Sierra Sindumiapia, Potosaka, the Wagama Wedungamia, Sierra Igoza, Gabia Garagama, Lakamibaye, Liza Swapje, Peja Abarekamia. Prama Uzwa Ubala. ตอดิ้นด้วยมีตาสุมาติงงานที่ตรงนั้นอ่ะเสียรอชินตุเนี่ยท่านสักกะรู้ได้ไม่ไหนมาเยลีซาสวาภิเพจาอปาเรครับเนี่ยอะลอมไลซุเลยบ่อีดัมเมบุญญังนิพพานัตตะปิสสโย ขอดูอีกอมุติทุกขะคะเตยทุกขะคะเตยชุญญิยามังชุญญิยามังเยนิพพานอิเยนิพพานอิยะยายะจาอากังโตอะทอบะอะทอบะสิบาสีตาสิบาสีตาอะสิมยะพะยาตาดูตาดูตาดู เสร็จเลยตมรณากุโตชิมีดาตุมะปิจาตออุบ่อไลดอตัมเมมีดาตุมะนวะกามะลวงเวเสเตญจะอาเสียรอยกะปิยะกะระกะทันลุแลเปไนมายันลีซาสวาภิเพจาอัปปาเรครับเนี่ยอีดัมเมปุญญัง นิพพานัตตะนิพพานัตตะปิสสโยปิสสโยโหตุตาตุตาตุตาตุสละวิอุจโจสัง
Tomibu midaduma, Noagama Luangwin of Danger, Sierra I Gabia Garagada Lunabine Maya, Liza Swap, Peja, Abarakamia. Idame Bonya, Nibanada, Isayo, Hodu, Dadu, Dadu, Dadu. Celebi, Upo Tai, Dosway do me Daduma, Noagama long way to thing, Adonja, Sierra I Gabia Garagada Lunabine Maya, Liza Swap, Peja, Abarakamia. Idame Bonya, Nibanada, Isayo, Hodu, Dadu, Dadu, Dadu. Celebi, Udingo, Totana, Midaduma, Noagama, along with the danger, Seroi Gabia, Garagada, Lunabi, Namaya, Liza Swap, Peja, Abarakamia. Idame Bonya, Nibanada, Isayo, Hodu, Dadu, Dadu, Dadu. Celebi, Ujodua, Tolala Timidaduma, Noagama Luang with Danger, Sierra I Gabia Garagada, Lunabi, Namaya, Liza Swapi, Peja, Abarakamia. Idame Bonya, Nibanada, Isayo, Hodu, Dadu, Dadu, Dadu. Celebi, Ujome, Domimi, Sammy Daduma, Noagama Luang Adonja, Sierra I Gabia Garagada, Lunabi, Namaya, Liza Swapi, Peja, Abarakamia. Idame Bonya, Nibanada, Isayo, Hodu, Dadu, Dadu, Dadu. Celebi, ini nyari orang aja, dah mula jagong to. เดี๋ยวจะเกิดมาไม่สิ่งที่เราได้มองลงมาสุบองลงนั่นอดีตยากามุวิจุงวีตรงที่งาตองจะทำจะเดี๋ยวจะเกิดเราได้มีอะไรกูจะขอบกับพ่อแม่อุปโภคได้มาโกซาบิลเลมีบายเลยลีซ่าสวาบิเอเพียจะอับปางเลยกันยาอิดามีบุญยาเนบานาดา Isayo, Hodu, Dadu, Dadu, Dadu. Tiarona, Twelve Domula Jago, the Yachi get a mommy sweet rose in Bondukamia, the Ninja Jima below the Madwe and Kanadwe, the Marana Gudu Shimi Dadumiani, the Yachi get the rose in Bono, Iludamu, putting with the Boma, Sagode, Nada. จะเท่าจะอาดูแลในมาเลยครับเนี่ยแล้วก็ดูแลมือด้วยวันเมียอนุโมตารุขอสุรมุจาวาครับเนี่ยตาดิวตาดิวตาดิว